ရှင်မြို့မြို့မဟုတ်ဓမ္မရဲ့ဗန္နိုင်ကကမ္မဋ္ဌာန်းဆီရဆရာတော်ဥဒ္ဓမသာရရှင်မြို့မြို့မဟုတ်ဓမ္မရဲ့သာဓမ္မအောင်ကြီးပေါ်တယ်20ရက်8လ99ခုနှစ်နှစ်ပိုင်းဟောကြားဆုံးမတော်မူသောခန္ဓာပရိစ္ဆသမုပ္ပါဒ်သင်္นานတရားတော်ဘိုင်းတရားပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူတဲ့ဓမ္မခန္ဓာတော်ဒီကိုရင်းချာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာညာရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒိယဥထိတ်ထား၍ဒီနေ့ကိုယ့်ရဲ့မြောက်နောက်ဆုံးနေ့မှာပရိစ္ဆသမုပ္ပါဒ်ဉာဏ်နောက်ဆုံးနေ့မှာ620နဲ့မနေ့ကရှင်းခဲ့တဲ့သမာဓိတိ5မျိုးကိုဆက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်620ဆိုတာကသံဘုတ်လင်္ကာလေးကညီညာညာပူဇော်တာပေါ့အဝိဇ္ဇာနှင့်တဏှာရင်းကဥပါဒံကံကြောင့်ရုံနာပေါ့အပင်မမျိုးမျိုးမအပင်အမြင်မပြဆက်ဆက်စီဟံကံကြောင့်နံယုတ်နံယုတ်ကြောင့်ကံဖံပံဖြစ်ပြန်နည်းအလျော်ဇမာတကြစသည်များကသင်္ချာပြုရင်ဒီရင်ဖန်ခြင်းအကြောင်းရင်းကြောင့်လူမတ်များစွာတတ်တော်တို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မျောဉာဏ်ဖြင့်ရှု၍မျောဆိုတာဟာဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေသာနာတွင်အသိဉာဏ်နဲ့ဒီပရိစ္ဆသမုပ္ပါအကြောင်းအကျိုးဆက်ပုံလေးေကိုဉာဏ်နဲ့ရှင်းသွားရင်ပုဂ္ဂိုလ်အစဆိုတာပုပ္ပကောတိနပညာတိပုဂ္ဂိုလ်သတ္တဝါအထေအစငါရှားလို့မရပါဘူးကွာငါဘုရားဖြစ်တဲ့နေရာအစဒီပုဂ္ဂိုလ်ဒုတိယရဲ့အကြောင်းကိုတွေးရင်ငါဘုရားသာပြိဋိဘံစံသွားမယ်အစရှားမရဘူးဒါကြောင့်အပင်ကမြို့မြို့ဟာပင်ဆိုလိုပဲအေးအထေအစရှားလို့ကတော့မရဘူးသို့တော့ဖြစ်ကြောင်းဓမ္မကတော့ဖြစ်အဝိဇ္ဇာနဲ့တဏှာရင်းကဥပါဒံကံကြောင့်ယုံနာပေါ်တာပဲဆိုတာမပါဘူးလားပါပါဒါဖြင့်အကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တယ်ဆိုတာပရိစ္ဆသမုပ္ပါဒ်မှာပြထားတော့အကြောင်းဓမ္မပေါ်မှာဉာဏ်ရှင်းရင်တခြားသေးတာလားတန်တရားဝိဇ္ဇိကိစ္စသေးတာအကျိုးဓမ္မထဲမှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောကိုဉာဏ်နဲ့ဆုံးပြနိုင်တခြားသေးတာလားသက်ကာယဒိဋ္ဌိသေးတာလားအကြောင်းဓမ္မကြီးအကျိုးဓမ္မတွေကိုအထေသဘောနဲ့မလိုက်တာသိရင်သတ္တရဒိဋ္ဌိမရှင်ဘူးလားဒီအကြောင်းဓမ္မကကျေးဇူးပြုလို့အကျိုးဓမ္မပေါ်တယ်လို့အကြောင်းကျူးဆက်ဆက်ပြီးသိတော့လဲပြတ်သွားတယ်ဆိုတော့ဥစ္စေတာယူလို့ရသေးလားဒါကြောင့်ဘုရားရှင်ကိုလိုမြတ်ကြီးလည်းဘုရားဖြစ်မရောက်ဘူးဒီပရိစ္ဆသမုပ္ပါကိုအနုလောမပတိလောမသုံးသပ်ပြီးမဟာဝိပဿနာဉာဏ်နေနဲ့ပွားများလို့မလေးတာပုံလေးတာနောက်ဆုံးဘာပြည့်ညတဉာဏ်တော်ကြီးအထိမရဘူးလားဘုံဤသူပဲစေစုတော်ရှင်ဆရာတော်ဘုရားကြီးလက်ခြေခံလိုက်ပါတယ်တွေ့ဒီပရိစ္ဆသမုပ္ပါခြေခံပြီးတော့အေးအမတ္တိတိပဲပြီးအမှန်တမာတိတိကိန်းအောင်ကျူးစားသွားလို့လည်းမလေးတံဘုံလေးတံရလို့ဓာတ်တော်ကြတယ်ဆိုတော့သံဃာရှိစရာလူသေးလားဒါဖြစ်ရင်ဘုရားသွားတဲ့လမ်းစဉ်ခြေခံလိုက်သွားတဲ့စေစုတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဒီမညာပူညာရကျင်တဲ့ပုဂ္ဂိုလ်ဒီဒီလိုပဲဒီအခြေခံပေးပြီးတော့ဒီလမ်းစဉ်အတိုင်းလိုက်ဖို့ရာတွင်ဒီသမာဓိဋ္ဌိဆိုတဲ့အမြင်မှန်ရအောင်ကြိုးစားဖို့အဆုံးမမပေးဘူးလားဒီသမာဓိဋ္ဌိကဘုန်းကြီးတို့တရားဓမ္မတွေမနည်းကပြောတဲ့အတိုင်းနံပါတ်၁ကကမ္မတက္ကတာသမာဓိဋ္ဌိကောင်းတာပြင်ကောင်းကျိုးရတယ်မကောင်းတာပြင်မကောင်းကျိုးရတယ်ကံနဲ့ကျူးပြီးယုံကြည်ပြီးတော့သူရဲ့ကျူးပြီးအစွမ်းကုန်ကြည့်ရင်ဘဝသံပတ္တိဘောဂသံပတ္တိရောက်ရဘောဟာမှာဒီအချွေရန်သင်ပင်ဒီရှိဥစ္စာယရဏပြည့်စုံတာဒီကတရားလားကာမတက္ကသမာဓိတည်းအစွမ်းကြီးလားဒီသူကသာသနာ့ဘာမှာလည်းရှိတယ်သာနာတည်းမှာလည်းရှိတယ်ဇာနာသမာဓိတည်းရတော့ဖြင့်ကောင်းငင်ပြန်ပြီးချူသူတစ်ပါးစိတ်ပြီးပြီးနောက်ကဘာဖြစ်တယ်ရှိဘာဖြစ်မယ်ဆိုတာသူမသိဘူးလားအေးသူကဗေမာလန်းဆုံးဆိုဗေမာပြီမာလန်းဆုံးလေဗေမာဆိုတော့လေခန္ဓာရတော့ဥဝေနာဝသီဝလွတ်ပါမလားအေးဒါဖြင့်ဇာနာသမာဓိတိလောက်နေလေအေးတင်းတင်းသွားရင်ဖြင့်ဥသိမလွတ်တဲ့တွေ့ဒါသာသနာ့ဘာမှလည်းသူရှိတယ်သာနာတွင်းမှလည်းသူရှိတယ်
နံပါတ်3ကတော့ဝိပဿနာသမာဓိဖြင့်ဒီဘုံမကသင်္ခါရတရားတွေရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာဤ3ပါးကိုအမှန်ကန်မြင်ပြီးတော့အရဟတဖို့တိုင်အောင်သူကကျေးဇူးပြုနိုင်တဲ့စွမ်းရည်ဇတ်တိမရှိဘူးလားသူကသာသနာ့ဘာမှမရှိဘူးသာနာတွင်ကြမှာရှိတယ်မေကသမာဓိဒီဆိုတာကလောကုတ္တရာမေကိုဆုံးလို့ပါပြီဒီမေကသမာဓိဒီဆိုတာဘုန်းကြီးတို့တရားဓမ္မတွေခန္ဓာလဲစွန့်နေကိလေသာလဲသတ်တယ်နိဗ္ဗာန်လဲမြင်တယ်သူစွမ်းရည်ဇတ်တိကနောက်ဖူသမာဓိဆိုတော့မပြီးဖူလာတာကိုဘဏသမာဓိဖြစ်ဖူသမာဓိဖြစ်ကတော့ခန္ဓာကတော့မက်ကစွန့်လို့စွန့်ရမလို့သို့သောကိလေသာကိုတဖန်ငြိမ့်အောင်လုပ်ပြီးတော့ပရိသေရိဇူဝိတိသိမ့်ပြီးဒီနိဗ္ဗာန်ကိုအကျဉ်းများစွာမြင်လာသည်တခြားလားဖူသမာဓိဖြစ်လားဒီခဏသမာဓိဖြစ်လို့လည်းခေါ်တယ်နော်ဒါဖြင့်ဒီသမာဓိဖြစ်၅မျိုးထဲမှာဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မတွေရှင်းပိုင်းတမာလေးတွေနှစ်မျိုးကတော့ရခဲ့ဘူးကြာရဘူးလို့လည်းကုသုတိရောက်တာပေါ့ဗျာ။ဆန်းတဲ့အကျိုးပေးယုံကြည်လို့ကောင်းတဲ့ကံကောင်းတဲ့အကျိုးပေးတယ်ဆိုပြီးတော့ဒါကျုပ်တို့ဒုက္ခတိကြိုက်တာဟာကံကံအကျိုးယုံကြည်တဲ့ကာမတက္ကတာတမာလေးတွေကြောင့်ဒုက္ခတိကြောက်တာလည်းကံနဲ့အကျိုးပေးယုံကြည်တဲ့ကာမတက္ကတာတမာလေးတွေကြောင့်ဒါဖြင့်ဒုက္ခတိကြောက်ပြီးဒုက္ခတိကြိုက်တယ်ဆိုတော့လေဘုန်းကြီးတို့တရားဓမ္မတွေစင်စားကြည့်ဟောလာမနည်းပြောလို့ပဲဒီကုသိုလ်ကံလဲဒီပုံညာပြီးသင်္ခါရအကုသိုလ်ကံလဲအပုံညာပြီးသင်္ခါရဘယ်သူအုပ်ချုပ်လဲဝိညာဉ်အေးဝိဇ္ဇာအုပ်ချုပ်တဲ့ပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရဘုံဘဝဆူတောင်းလုံးတဲ့ဥစ္စာကပုံညာပြီးသင်္ခါရအေးဒုစိတ်မရှောင်မဲနဲ့လောက်တာကအပုံညာပြီးသင်္ခါရပါသစ္စာလဲအေးသမှုရသစ္စာပြည့်တော့ဟုတ်လားဘောဝသံပတ္တိဘောကသံပတ္တိဟုတ်လားပုံညာပိသင်္ခါရကအကျိုးပေးတယ်ဆိုညာတော့လေခန္ဓာမလွတ်တဲ့တွင်တခြားလားဒုက္ခသစ္စာလားဒါဖြင့်ယံကံနဲ့အကျိုးပေးလို့ယုံကြည်တဲ့ပုဂ္ဂိုလ်များသမုဒယသစ္စာလမ်းဆုံးပြီးဒုက္ခသစ္စာရတာကျင့်တတ်နေမြတ်ကသစ္စာပေါ်ပါမယ်ဒီသားကြောင့်ယုံတော့ယုံကြည်သူ့အကျိုးပေးမသားရနဲ့သူ့အကျိုးပေးမသားရနဲ့ဆိုတာဘုန်းကြီးတို့ဘုရားအလောင်းသိသောလားဃောရမဘုရားအလောင်းဝိသံဃရာမင်းလက်ကမှာလှူလိုက်တာသာဝတိမျိုးလှူတာပဲဟမ်ပစ္စည်းဥစ္စာတွေမကောင်းသားရီသမီးတွေဒီလှူတာအဲဒီဥစ္စာလားအကျိုးပေးမယ်ဆိုရင်ဘယ်ဘောနောဘောရသတိပ္ပဏ္ဏညာတော်ကြီးယူမှန်းပြီးလှူတာကိုအဲဒီတော့နောက်ဆုံးကြတော့ဘုရားမြေအောင်တော့ကုသလာကုသလံဇာဟာဝတ်ထဲနေတဲ့ကုသိုလ်လေလူဖြတ်တယ်အာဟုဇုလည်းဖြတ်တယ်ကံပြတ်လို့ဘုရားဖြစ်တာလို့နမကာယမှာမပါဘူးလားအေးဘုဗုဒ္ဓဘာသာတွေကအဲညာသောအဖြစ်ကံပြတ်နဲ့ကံကောင်းတာဘယ်ရင်ကြိုက်ရောအဲကံကောင်းတာကြိုက်ရင်တော့ဗုဒ္ဓဘာသာရှင်းရှင်းမဖြစ်တော့ညာကံနဲ့ကျူးပြီးလောက်ယုံကြည်တဲ့ကာမတက္ကတသမာဓိတိလောက်ပဲရှိကုသိုလ်ကံကျူးပြီးလေခမရတို့သုတိဇာတိဆိုတော့ဇာတိပြီးပါသစ္စာတော့ဒုက္ခသစ္စာကြိုက်ကြတဲ့ကပဲသစ္စာလေးပါပဲသိတော်မူတာဘုရားကသစ္စာလေးပါသိတာဘာသာကလိုက်နာတာသစ္စာသိလိုက်နာမယ်ဆိုတော့တစ်ခုကြိုက်ဖြစ်နေရင်ဆိုင်းဘုဗုဒ္ဓဘာသာပဲဖြစ်မယ်ဝင်းထဲကဘုဒ္ဓဘာသာမဖြစ်နိုင်ဘူးဘာလို့ဆိုတော့ဒုက္တိသုတိလို့ဆိုညာတော်လေတဲ့ကံကအကျူးပြီးလို့ခန္ဓာပေါ်လာရင်ဇာတိဒုက္ခဇရာဒုက္ခဗျာတိဒုက္ခမရဏဒုက္ခလွတ်ပါမလားဒါဖြင့်သူကိုယ်တိုင်ကသမုဒ္ဒသစ္စာဖြစ်နေတော့ဒုက္ခသစ္စာပဲအကျိုးပေးတယ်ကိုဆောင်းပြီးပြောတဲ့နေရာကြတော့ဘောဝသံပတ္တိဘောကသံပတ္တိရောက်ရဘောဝမှာဟုတ်လားအချွေယံသင်္မင်းပြည့်စုံတာဘောဝသံပတ္တိပေါ့ဘောကသံပတ္တိဆိုရှိစဉ်ဥစ္စာယရဏရွှေငွေပြည့်စုံတာပေါ့ဗျာဒါလူတိုင်းပြည့်စုံတာမဟုတ်သူ့အကြောင်းရှိမှသူ့အကျိုးပြည့်စုံတာဟုတ်ကမ္မတက္ကတသမာဓိတည်းအစွမ်းရည်သတ်တည်းသူကျူးပြီးตายရင်ခမရတော်တွေတဏှာဥပါဒံကံပြန်းလာရင်သမုဒယသစ္စာပြန်းလာရင်နောက်ဇာတိဒုက္ခပြန်းမရဘူးလားရပါဘူး။ဒါကြောင့်သူ့အကြောင်းနဲ့သူ့ကျူးတော့ယုံကြည်ပါဒါမှနိယတမိစ္ဆာတိတိစင်မယ်။အကြောင်းမပဲတော့အာယတုကတိတိစင်နဲ့အကျိုးမပဲတဲ့အတွက်နတ္တိကတိတိစင်နဲ့အကြောင်းကျူးနှမျိုးစလုံးမပဲတော့အကရိယတိတိစင်မယ်။ဒီတော့ဒီကံနဲ့အကျိုးပေးယုံကြည်ရင်ဗျမစုတရားကိမ့်တယ်လို့ရှင်းပြနေတော့မပြောခဲ့ဘူးလား
ေးကိုယ့်ရဲ့သားတဲ့ပုဂ္ဂိုလ်လည်းရှိမယ်ကိုယ့်နဲ့တန်းတူပုဂ္ဂိုလ်လည်းရှိမယ်ကိုယ့်ရဲ့နိုင်ကြတဲ့ပုဂ္ဂိုလ်လည်းရှိမယ်ကိုယ့်ဉာဏ်ပြုတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားအေးကိုယ့်ရဲ့သားတဲ့ပုဂ္ဂိုလ်တွေ့ရင်မုဒိတာဖြစ်ပါဝင်းမြောက်လိုက်ပါအော်သူ့ကျိုးဘေးကတို့တဲ့သားမှာပေါ့သူ့လုတ်ကြတဲ့အကြောင်းကသားလို့တို့တဲ့ကျိုးဘေးသားတဲ့မုဒိတာဝင်းမြောက်ပါကိုယ့်နဲ့တန်းတူကိုမေတ္တာမပြည့်နဲ့ကြံရမလားဆံရမလားဆိုတာမျိုးမလုံနဲ့ကိုယ်ရနေကြတဲ့ပုဂ္ဂိုလ်ကြောသူ့ကျိုးဘေးကငုံချတော့ဒါကြောင့်သူ့ကျိုးဘေးကနေကြတာပဲဆိုကရုဏာထားပါကိုယံပြုတဲ့ပုဂ္ဂိုလ်ကြတော့ဥပေက္ခထားနိုင်ဒါမထားနိုင်မေတ္တာပို့နိုင်ဘူးနောက်ဆုံးမတတ်နိုင်ဥပေက္ခထားပေါ့ဒါကြောင့်မေတ္တာကရုဏာမုဒိတာဥပေက္ခဆိုပြင်မစုတရားကိန်းလို့ရှိရင်သက်တမ်းရှိရဲ့ဟုတ်လားပြင်မစုကိန်းတဲ့အချိန်ကာလမှာသက်တမ်းအသင်ချင်းရစီအောင်ရှိသွားအရေးကြွမရှိအောင်လို့ရှိတယ်။ခုဗျာမဇောက6666လာတော့ခုကျုပ်တို့သက်တမ်းရှိတဲ့ကလာလာတဲ့သက်တမ်းဆုတ်တဲ့ကလာလာ။အေးဒါကြောင့်ဗျာမဇော6တာပေါ့ဗျာ။ခုဘုရားပွင့်တာရတာမှာပွင့်တယ်ခုဘုရားပြိဋ္ဌိမံစံပြီးလို့ညပေါင်း2500ကျတော့အနှစ်တရာမှာတစ်နှစ်တစ်နှစ်ရောလာတော့ဒါဖြန်းမြည်85နှစ်တမ်းပဲရှိတော့ဒီတဲ့ပူနေရတဲ့ပုဂ္ဂိုလ်တွေကအလွန်ကံထူးတဲ့ပုဂ္ဂိုလ်တွေလို့နော်ဒါဖြင့်ကံနဲ့အကျိုးပြီးယုံကြည်ရင်ဤကုန်းထုတ်လိုက်ကြပါစေ။သမုဒယသစ္စာလမ်းဆုံးပြီးဘာသစ္စာရ။အဲဗုဒ္ဓဘာသာကသမုဒယသစ္စာကိုပယ်ရမှာ။ဒုက္ခသစ္စာကိုပန်းချပြရမှာ။မဂ္ဂသစ္စာကိုပွားများမှာ။និရောဓသစ္စာကိုဟေးလဲဥချရမှာ။အခုတော့မဂ္ဂသစ္စာနဲ့និရောဓသစ္စာလုံးလုံးကွယ်ပြီးသမုဒယဒုက္ခသမုဒယဒုက္ခဆိုတော့အဝိုင်းပေါ်အဝိုင်းမပြေးဘူးလားပြေးတယ်။ဒါပြန်တန်တရားထွန်းလန်းမပြည့်နိုင်ဘူး။ကံနဲ့အကျိုးပြီးလောက်ယုံကြည်တဲ့ကမ္မတက္ကသမာဓိတိလောက်နဲ့ကံတရားမှလွတ်မြောက်တယ်လမ်းတွေ့နိုင်ပါ့မလား။အဲဒါကြောင့်ဒီသာသနာ့ဘာမှလည်းရှိတယ်။သာနာ့အတွက်မှလည်းရှိတယ်။သာနာ့သမာဓိတိကောင်းငင်ပြန်မြေရှုနိုင်တဲ့ပုဂ္ဂိုလ်တွေလည်းအာနင်္ဇာတိတန်ခါရလို့ခေါ်တယ်။သူလည်းဘယ်သူအုပ်ချုပ်လဲ။အဝိဇ္ဇာပိစယအာနင်္ဇာတိတန်ခါရ။ဒီတော့ပါတိစ္ဆာရေဒီဗမာပြည်အကျိုးပေးတယ်ဆိုတော့ခန္ဓာမလွတ်တဲ့ကပါတိစ္ဆာရေဒါဖြင့်သူလဲအထက်တန်းကြလို့လို့နဲ့တိစ္ဆာနဲ့ဝေဖန်လိုက်တော့သမုဒယတိစ္ဆာလန်းဆုံးပြီးဒုက္ခတိစ္ဆာရတာပဲမေဃတိစ္ဆာနဲ့និရောဓတိစ္ဆာပေါ်ရလားအေးမေဃတိစ္ဆာနဲ့និရောဓတိစ္ဆာပေါ်မှသာမဏေတွင်သမာဓိဋ္ဌိနော်ညာဒါတိစ္ဆာနဲ့ဝေဖန်ပြီးတော့တိစ္ဆာပိုင်းပြောနေတော့တိစ္ဆာနဲ့ဝေဖန်ပြီးကျင့်နေပြပါလေ။ဒါဝိပဿနာသမာဓိကြီးကတော့ဒီဘုံမကသင်္ခါရတရားကြီးရဲ့ဒီထဲမှာရထားတဲ့ခန္ဓာ၅ပါးကအဝိဇ္ဇာသင်္ခါရပြုပြင်လို့ပေါ်လာတော့သူတခြားလားသင်္ခါရတရားလား။ဒါဒီဘုံမကသင်္ခါရတရားကြီးရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာဤသို့မှကိုအမှန်ကန်မြင်ပြီးတော့အရတ္တဘူတိုင်အောင်သူကကျေးဇူးပြုနိုင်တဲ့စွမ်းရည်တတ်ရှိမှရှိ။ဒါဖြင့်သူကဒီခန္ဓာတွေကတခုခုကိုခင်ဗျားတို့စိတ်ပဲဖြစ်ဖြစ်ရုပ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်ပညာသင်္ခါရဆိုတဲ့တရားပဲဖြစ်ဖြစ်တတိပ္ပံနိဗ္ဗာန်ရဲ့တပါးပါဖြစ်ပြဲမဲ့ကြိုက်လို့ရှိရင်ဝေဒနာနိရောဓသက္ကနာနိရောဓပရိစ္ဆသမုပ္ပါကထွက်လာဒါဒုက္ခတွေကလွတ်မယ်ဒါပထမခင်ဗျားတို့ဒိဋ္ဌိပရိစ္ဆသမုပ္ပါပြတ်လို့ရှိရင်သောတာပန်မတည်ဘူးလားအေးဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံကကျေစုပြုနေအပေလိဘဇာတိမလွတ်ဘူးလားလို့တော့သောတာပန်တည်ယုံနေတော့အဝိုင်းကြီးမလွတ်ဘူးညသူကဒိဋ္ဌိပရိစ္ဆသမုပ္ပါဒသတ္တာဒါနာပရိစ္ဆသမုပ္ပါမသတ်နိုင်ဘူးသူတိခုနှစ်ဘဝမကြံဘူးလားဒါရကံလဲဒါကာမရာဂဗျာပါဒတလုကရပါတယ်လို့ဒါဆိုတယ်သူလဲသူတိပရိစ္ဆသမုပ္ပါမကြံဘူးလားအနာဂံကြတော့ကာမရာဂပြပါရတော့ပယ်တယ်၊ကြံတဲ့ကိလေသာမပယ်နိုင်သေးတဲ့အတွက်။ဟောအနာဂဇာတိဇာမရဏမရှိဘူးလား။ရှိပါရဲ့။ဉာဏ်တာကြမှာလုံးလုံးဒီတဏ္ဍပရိစ္ဆသမုပ္ပါပြတ်သွား။ပြတ်သွားတဲ့အတွက်တဏ္ဍဥပါဒကံထုတ်တဲ့အတွက်နောက်ဇာတိရှိသေးလား။ရှိပါရဲ့။ဟောဒါပြန်ပရိစ္ဆသမုပ္ပါကပုထုဇဉ်ပရိစ္ဆသမုပ္ပါကတော့အပယ်လေးပါးပါပါတာပေါ့လေ။အဝိုင်းကြီး။သောတာပန်ပရိစ္ဆသမုပ္ပါကြတော့အပေလေးပါးလို့လွတ်တယ်သုတိပရိစ္ဆသမုပ္ပါကမလွတ်သေးဘူးသရဂံလည်းထုံဤသူပဲသုတိပရိစ္ဆသမုပ္ပါမလွတ်သေးဘူးအနာဂံလည်းဒီသုတ္တဝါသသွားကြိုက်တယ်ကာမသုတိခုနှစ်ပုံတော့သူမကြိုက်ဘူး
ငါမယုံကံဘုံနဲ့ဆက်ရှက်နေလို့အဲ့ဒါမကြိုက်ပြီမဲ့သုဒ္ဓဝါဒကြတော့ဇံပီတိသွားကြိုက်ပြီအနာဂံတော်မှလူလည်းအဝိုင်းကြီးပြေးရပြေးရတယ်ရဟန္တာကြမှာဘယ်ခါသာတိမှမကောင်းတော့ဘူးဒီဒီခန္ဓာဆုံးပြီးနောက်ခန္ဓာမရတာအကောင်းဆုံးပဲလို့ရှင်သာရိပုတ္တရာကပရပိုက်ကမေးလို့ဒုက္ခနဲ့ဒုက္ခရှင်းရှင်းပြောပါဆိုဒီခန္ဓာဆုံးပြီးနောက်ခန္ဓာရရင်ဒါအကြီးဆုံးပြည့်တင်တာပဲဒီခန္ဓာဆုံးပြီးနောက်ခန္ဓာမရတာအကောင်းဆုံးပဲလို့မပြောဘူးလားအဲဒီတော့နောက်တစ်ပါးဇာတိရရင်ဒါအဲဒုက္ခပဲလားဟုတ်တယ်မို့လားဒါဖြင့်ပရိစ္ဆသမုပ္ပါ၅မျိုးရှိတယ်ဘုဒ္ဓဇင်ပရိစ္ဆသမုပ္ပါဒ်မျိုးသူကတော့အပေလေးပါးပရိစ္ဆသမုပ္ပါဒ်ပါတယ်သောတာပန်ကျတော့အပေလေးပါးတော့လွတ်ပါရဲ့သုတိခွန်တော်ဘုရားခန္ဓာဝင်မထမ်းဘူးလားအနာဂံနဲ့ထုံနည်းတူပဲညာန္တာကျတော့ကာမသုတိခွန်တော်ဘုံတော့မလာဘူးသုတ္တဝါဒဆိုတဲ့အနာဂံนี่သီးသန့်နေတဲ့၅ဘုံအဲဒီမှာသွားပြီးသူကနှစ်သက်ပြန်တယ်တဏှာဘယ်လောက်များမသုံးနိုင်တဲ့ကိုသာရတာညာန္တာကျမှတခါလဲဘယ်ဇာတိမှမကောင်းဘူးကွာဒီကနာဆုံးပြီးနောက်တကံအားလားနောက်ပရိသေရိမနေတာအကောင်းဆုံးပဲ။ဒါဒီတော့ပရိစ္ဆသမုပ္ပါဆိုတာဓမျိုးတည်းလို့မယူနဲ့၅မျိုးရှိတယ်ဆိုတာဆရာတော်ကိုယ်တိုင်မိတ်မရှိဘူးလား။ဒါဖြင့်ဒီသောတာပန်ဒီတဲ့ပုဂ္ဂိုလ်လဲဟောလားဝိပဿနာအလုံးမလုံဖဲနဲ့မဲ့ညာရပါ့။ဒီနေရာမှာလောက်အောင်မှာနော်ဝိညာဏနဲ့တဏှာစဒါအပြခင်ဗျားတို့ဝန်ထဲမှာဟရိယဘောမှာလောကိမတ်ခင်၅ပါးနေ၈ပါးဖြစ်မှာပေါ့ဗျာလောကိမတ်ခင်၅ပါးကတော့ဒီခန္ဓာရဲ့ဖြစ်တာနဲ့ပြက်တာအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါဆိုတော့ဖြစ်ပြက်မြင်တော့ဘာတစ္ဆာမြင်တာဒီဒုက္ခတစ္ဆာကိုမက္ခတစ္ဆာနဲ့မသိဘူးလားဒီသိတော့ဒီ၅ပါးရင်ကျက်သွားတော့၈ပါးဖြစ်သွားတော့ဟောဒီဒုက္ခတစ္ဆာရှုနေတဲ့ဖြစ်ပြက်တွေကညအောင်မှချုပ်မယ်ဒါကြောင့်ဆရာတော်ရဲ့အလုံးပြီးတရားထဲမှာခင်ဗျားတို့သားရှင်ကြီးတော့ပိတ်ကားပေါ်မှာအယုတ်တွေရှုပ်ချက်ခပြီးမနေဘူးလားအဲဖြစ်ပြတည်းရခန္ဓာထဲမှာရှုပ်ချက်ခနေတာပဲဖြစ်ပြီးပြဲလိုက်ဖြစ်ပြီးပြဲလိုက်နောက်ဆုံးကျတော့အပြည့်ကြီးမြဲရှုပ်ချက်ခနေတာပဲခိုင်းနောက်ဆုံးကျတော့လောကုတ္တရာမြဲကျတော့ဒီဖြစ်ပြတည်းမြင်လေလားအေးအဲ့ဒီရှင်းရှင်းလင်းလင်းဖြစ်တဲ့ပိတ်ကားကြီးပဲနဲ့တူတဲ့ရှင်းရှင်းလင်းလင်းသဘောရောက်တယ်ဆိုတာဆရာတော်ရဲ့အလုပ်ပေးတရားနှလုံးသွင်းမှန်တယ်မှာမပါဘူးလားအေးခင်ဗျားတို့အဲ့ဒါရှင်းအောင်ဟောဒီပြည့်ပြည့်တည်ညအောင်မှာချုပ်သွားအောင်မြင်လို့ရှိရင်ဒါပထမမဲ့ရရင်ဒိဋ္ဌိဒိဋ္ဌုပါဏဒိဋ္ဌိအုပ်ချုပ်တဲ့ကံသိမှာပေါ့ဗျာအဲဒုတိယမဲ့ရရင်တဏှာနှစ်ပိုင်းတစ်ပိုင်းသိမှာပေါ့တဏှာဥပါဒံကံချုပ်တော့အေးသူလည်းသူတိဇာတိမကြမ်းဘူးလားတဏှာကြံပြီးသူတိဇာတိကြာမှာအနာကံလည်း၄ပိုင်း၃ပိုင်းတဏှာကတော်တော်ထက်တာဟုတ်ဗျာလေအနာကံကျတော့၄ပိုင်း၃ပိုင်းပယ်နိုင်ပြီမဲ့လေးပိုင်းတစ်ပိုင်းကျန်တာနောက်စားပြီးကျေးဇူးမမျိုးဘူးလားညာနာကြမှာဒီတဏလုံးလုံးချုပ်တာညာနာတို့ဘုရားတို့ကြမှာဒီတဏလုံးလုံးချုပ်မှဇာတိရာကာမဘောချုပ်တော့မှဒီဇာတိလုံးလုံးသိမ့်သွားတာပြီးတော့ဝိပဿနာအလုံးမလုံးဖဲနဲ့အရိယစခန်းတက်နှမ်းနိုင်ပါမယ်ဒါရင်ဝိပဿနာအလုံးဘယ်မှာဟောခဲ့လဲဆိုတော့တရားအလုံးစင်တရားဂုံတော်6ပါးအဲ့ဒါငါဘုရားရဲ့တရားအလုံးစင်ပဲ။ဘောဆိုသွက်ခတ်တော်ဘုရားတာရမောဆိုတာဘုရားတာဘုံတော်ချုပ်မှနေပြည်ဆောင်တော်ဘုရားရှင်ကိုတော်မြတ်ကြီးသူ့အခါတော်ကောင်းစွာငါနိဗ္ဗာန်ရောက်ဟောခဲ့ပါလေ။ဒါတရားကုံတော်ချုပ်မှပါပရမပိုင်မှာသူ့ဘက်ကတာဝန်ကြီးပြောငါငါဟောတဲ့တရားတွေကနိဗ္ဗာန်ရောက်ကြောင်းတရားဟောခဲ့ပါလေ။သို့တော်လည်းငါအပြောနဲ့မယုံနဲ့မင်းတို့ခန္ဓာပေါ်မင်းတို့ညာနဲ့လမ်းဆုံးပါဆိုတာသံဒိဋ္ဌိပေါ့။သမ္မာပဋိဒါဘောကိုယ်ခန္ဓာအရှိကိုကိုညာနဲ့သိမှသံဒိဋ္ဌိကောဖြစ်မှာကိုယ်ခန္ဓာရှိကိုကိုညာအသိနဲ့မသိရင်အဲ့ဒါသူမြပါဇာလမ်းဆုံးရင်ဝါခွန်းဖြစ်မှာပဲဒါကြောင့်မနေညာကဆရာတော်ကအမိန့်ရှိသွားတယ်ဟာဂျိုးကြီးရှင်လုံးပွင့်ရင်ဘာဖြစ်မလဲညာဖြစ်မယ်ပေါ့ဗျာဒါလောကအယူဆနေအိန္ဒိယတုန်းကအဘယ်လိုဘူးလို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့သူမြပါဇာလမ်းဆုံးရင်ခင်ဗျားတို့လှုပ်မယ်ကိုယ်ခန္ဓာဘောကိုညာလန်းဆုံးရင်ကိုတပေးတဲ့ဆရာကြီးလည်းသူတို့လည်းခန္ဓာ၅ပါးပဲသတ်ပြီးညာညာရတာမှမဟုတ်ခင်ဗျာသူများပါကလန်းဆုံးတော့ဒါကိုခန္ဓာဘောမှာကိုညာလန်းဆုံးရင်ခင်ဗျားတို့ဝင်ထဲမှာအာကုသ12ပါးမကိမ့်လို့ရည်ကြည့်ကြောက်ကြောက်ဆရာကောင်းတာအာကုသ12ပါးဟုတ်အဲ့ဒီတော့ဒီနေရာမှာ
Samaru Pibye Mesuro Dikana Ehi Lava Bada Shuva. What Yara is here at Kora, where Samaru Joya, Lega Jomia Ula Yoda, and Makovene Yoda, Kolo Yoda, Ela Tanane Lida, Miva Yuan Lida, Ya Ela Machachi. Tandigo, Nane Lai Baba, Lama Badi Dabo, Menu Meganga Wane Light. Light you see, eh? Kanaru, Parama Yara Dima, now two Yara Dima. Eh, Parama Yara, so Gabi or no, Tandiga sending an Auya. Hola, Edino, Tandigo on the Lelis, Akali Gosina, Naka Landri Vibago, Bodhi Tanam Chogula. Mebore Kaitana Chogaiva. Akali go, Dajon, Tanan, your own neighbor. Divega, Dana Ubaran comes here, Divega Sadi, Bogan Yali, eh, Kanan, your own neighbor. We badna mega, Kanan neighbor, Necheya, Dana they neighbor, Kana they neighbor. We badna me, Jesu, we badna me, Saudi, Balao, two mini, Luyangara, E Badigo, Koyago, Landady go on the line, Dabina, we badna. So me, Luciano, I make it. Oh, Yanzi Niaro, Sentari Budiaga, Dabinia, Idreya, Mabogumuru, Benia, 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 Banya, Azamadana, Uriya, Bia, Benga, Bia, Arino, and Nibi, that Mosi Dugamia, that Dengarubaka, Yazura, Alon Yanzi, the Bogura, Ya. Ponyon and Roa, Ponyu, the Gara Mariaro, Tamaseja, Malara, and Sisanya, Kisanya, Kadanya, Tia Uma, Boko, that one, Mangera, who? เตียนเลยจ้ะတော့เบบกูเบเสียเนี่ยฮ้อว่ะเบบกูจ้ะတော့เบลูโหล่ะชั่วอ่ะเตียนอู้ก็တော့ธรรมดิกันอู้ล่ะฮล่ะสัมมาทุกขังนี่กาลังอัตตกิลมตาลังช้องสุดาตัตตระอุสิดาเสียงเอาผุกกว่าปุรจะတော့มาแม่แกนลําဆိုတော့ ခင်းအောင်ဝါလူသဲမုံမြပွင့်သွားတယ်ဖရာကြီးမပြည့်နဲ့กว่าမပြည့်နဲ့กว่าလို့အမိန်ပြီးလို့ရရဲ့ဒါကြောင့်သစ္စာဆိုတာမဖောက်ပြန်ဘယ်လူမှဖောက်ပြန်လို့မရဘူးဖြစ်ချင်းပြည့်ချင်းဒိဋ္ဌာမှာလူလန်းဆုံးသွားမှာပဲဟုတ်လားခဏိအဲကျမ်းမာကြီးအချိန်နေဖြစ်နေတယ်အနည်းငယ်ကရရှိခြင်းမရှိနိုင်တဲ့ဒိဋ္ဌိကူဗျာဟုတ်လားခုနိုင်ပိုင်းကောင်းတယ်နောက်နိုင်ပိုင်းကြတော့ရရှိနိုင်နေ ແລະຕັ້ງຄາຣະນະອະນິດສາວ່າສູ່ຄາລະນະພັນຊີລຸອຸມເຊນຕັດຕະລະຜິດວ່າບາງອະສາທຸນະຊິນລະຊົກແລະຊົກແດດຍາກະນອກອະທິເຈຊູປິຫຼາແມ່ປິອູບູຊວນອັນລະຊົກບີ້ຊົກວ່າລຸຊິນລະເຕີຍີຜິດດໍລະເບຍຍາດັ່ງຈັ່ງວິປະຕະນາປິນຍິນຈາຈາບິເດອະທິອູອະຊິນແນ່ຈີເດສູ່ລະຕະໃສນະຊິນນາລີຄະແມ່ລຸອະຊຸກັນດຽາປໍນີລຸຊຸຍາມາປໍ ဟောဒီမနှောတော်ရမှာပိုးရှင်းတယ်လောဘစိတ်ပေါ်နေတော့ကဲခင်ဗျားတို့မက်ပေါ်ပါအော်မက်ပေါ်တဲ့အချိန်ကလောဘစိတ်ရှိပါတယ်တတော်ရတဲ့အကြံမှာပိုးရှင်းတယ်ဟုတ်လားလိုချင်တဲ့လောဘကာမဝုဒ္ဒေပေါ်ဗျအကျံစီဘယ်လိုရောက်မယ်ဘယ်လိုဝယ်မယ်ဘယ်လိုလုပ်မယ်ဘယ်လိုကိုင်မယ်ဆိုတာကုန်းတယ်မှာတော့ရှိတာဩညောင်းရွေးဘယ်သူနဲ့ပေါင်းမယ်ဘယ်သူနဲ့သင်မယ်ဘယ်သူဘယ်လိုပြောမယ်ဘ
ိတ်လို့မယူနဲ့ဘယ်တရားဖြစ်ဖြစ်သူတို့ပုထုဇဉ်တဏ္ဍာမှာကိလေသာထူရောတဲ့ပုဂ္ဂိုလ်ကလာမှာပဲလောဘအဲဒီတော့အကဲခတ်ပါဆိုတော့အကဲခတ်တဲ့ဉာဏ်လည်းပေါ်ရောသူရှိသေးလားရှိရကမရှိတာဆိုတော့ဟုတ်တော့အဘဝရှင်နာအနိစ္စဆိုတော့ပါဠိတော်နဲ့ kait ဒီနေရာမှာမွေးပြီဒီနေရာမှာသိသွားတာကိုကြည့်လိုက်တော့ kait မူလကတွေးတဲ့စိတ်တွေရှိသေးလားဒါဖြင့်လုံးလုံးမရှိတာကမရှိတာလားရှိရကမရှိတာလားမူလကတွေးစိတ်ရှိတယ်လေနောက်ဒီကအကဲခတ်ပါဆိုတော့အကဲခတ်တဲ့မန္တိတ္တိကောဆိုတော့မဲ့ကင်ကပါလဲကိင်ရောတွေးတဲ့စိတ်မရှိတော့ခိုင်သူများသေးတာလားကိုသေးတာလားအဲဒီဝိပဿနာပြင်ရင်ပြောရင်ကိုသေးကိုမြောင်ကြည့်တာကွာသူ့တာမဟုတ်ဘူးဟိတ်ဩလာပြီဗျဒါကြောင့်ဆရာတော်ဘုရားကဒါသူ့ကိုယ်တိုင်ခီးရောက်လို့သူလောက်သွားတဲ့လမ်းစဉ်တိုင်းဘုန်းကြီးတို့နဲ့တော့ဘုန်းကြီးတို့တရားဓမ္မတွေမြင်ဟုတ်လားသင်ပြီးသွားတာဒါကြောင့်ဘုန်းကြီးကပြောတယ်ယင်းဤတဲ့ပုဂ္ဂိုလ်ကဟဲ့ကိုမသာကိုမြင်မမင်းတို့ကျေးဇူးများမှာ
မသားဆိုတာခင်ဗျားတို့စဉ်းစားကြည့်အသည်ဆိုတော့လူတွေအသိမကြောက်ဘူးယူနေမသားဆိုတော့နည်းနည်းလန့်နေအဲ့တော့ဟုတ်လားကိုခင်မင်းရဲ့ပုဂ္ဂိုလ်တယောက်ပြည့်စည်သွားလို့အတုပါမသားဖြစ်သွားတော့ငါကတော့သူနဲ့အတူတူရှင်းဖက်ပြီးအိတ်နေတာဒီကြတော့အိတ်ရဲသေးတာဘာဖြစ်လို့မသားဖြစ်သွားတာဟုတ်ရဲ့စဉ်းစားဘုန်းကြီးတို့ငငယ်တုန်းကတခါအိတ်ရဘူးလေဟိုတခါကြီးကသူ့အမပြည့်စည်တော့မင်းသွားအိတ်ချေဆိုတော့အဲတခါကြီးကြောက်တော့သွားအိတ်ရတာပေါ့ဟိုဆုံကမောင်ချစ်ဆွေနဲ့မြောက်အိတ်လာသူကလည်းကောင်းမှုဆုံကောလည်းကောင်းမှုဆုံတယောက်နဲ့တယောက်လည်းမကြည့်ဘူးဟမ်ငါလည်းအိတ်စင်တစ်ခုစီနဲ့ချွေးကိုပြန်မျက်နှာမလှက်ဝင်ဘူးမျက်နှာလိုက်ရင်ဟိုအတုကအလောင်းကောင်ရဲ့မျက်နှာနဲ့သွားတွေ့မှာ哦အမေလေးကြောက်လိုက်တာမှမပြောနဲ့ခုတော့အနာရှင်သေးနေဘာဆိုင်နဲ့သူဥဒ္ဒဇယုတ်ပဲရှိတော့သုတိပရိဒရီလေဒီမှာသုတိစိတ်ကြသွားပြီဆိုရင်သူကာမကုံသိရင်ကာမဘဝပြည့်စရာဇာတိဆိုတော့နောက်ပရိဒရီမလာဘူးလားလားဒီမှာဥဒ္ဒဇယုတ်ပဲကျန်တာသို့တော်ခင်ဗျားတို့ဥပါဒံတရားကအဲသူနဲ့နိစ္စခဲ့တယ်မဲဘယ်လိုပဲ냐ဆိုတာခင်ဗျားတို့တွေးလုံးကလာတာကတွေးလုံးကဝိတက်ဝန်လာတော့ဘယ်အိတ်နိုင်လဲကြဟမ်စဉ်းစားအဲကိုယ်အသေးကိုမြင်နေတဲ့ပုံကကြတော့သူများအသေးတော့မအိတ်နိုင်ဘူးဆိုတော့ကိုယ်အသေးကိုမြင်နေကဲဒီအသေးလို့မှချမ်းသာမှာဒီလိုလိုက်မှရမှာနဲကိုယ်အသေးကိုမြင်ရင်လေးနဲ့ဒါဖြစ်ပြပဲဆိုမရဘူးသူကိစ္စကိုပိုင်ပိုင်နေတယ်ဖြစ်ချင်းကိစ္စပြချင်းကိစ္စဘယ်သူမှတားလို့မရဘူးငင်းကတက်မှုအမြပြချာတော့ကိုယ်တိုင်မိတ်ရှိသွားတယ်ပွင့်သွားတဲ့ဖရာကြီးကမဖြစ်နဲ့กว่าမပြတ်နဲ့กว่าလို့အမိန်ပေးလို့မရဘူးအဝိရိယတော့ငါသစ္စာဘူးဗျာမဖောက်မပြန်သူဖြစ်ရမယ့်အချိန်ကြရင်ဖြစ်မှာပဲပြည့်ရမယ့်အချိန်ကြတော့လေပြတ်မှာပဲသို့တော်ခင်ဗျားတို့အဖြစ်ကြတော့ဟဲ့တယ်အပြတ်ကြတော့လက်မခံဘူးမကြိုက်ဘူးလောကထဲမှာလည်းဖြစ်တာနဲ့ပြတ်တာရှိတယ်တစ်ခုကြိုက်ဆိုတော့အဲ့ဒီမှာခင်ဗျားတို့သတ္တရဝင်လာတာအပြည့်လက်မခံတာလဲသတ္တရပဲ။ဒါကြောင့်ခမရတို့တို့ဘုရားရှင်နဲ့လွဲတာဆရာတော်အမိမင်းတို့သတ္တရကသိညာတယ်ကွာ။ဟောအဖြစ်ကတော့ဖြစ်ခြင်းလောက်ဖြစ်ဖြစ်လေကြိုက်ရင်ဖြစ်လေကြိုက်လေပြက်လာပြီဆိုရင်ဟမ်ကံမဲ့ဆရာအောင်မလို့လို့ဘာလို့လို့ဘုရားပဲကိုယ်သူကြွရမလို့လို့လူလူတွေလာကုန်ပြီဝိသိကိစ္စဟုတ်ရ။စဉ်းစားဘူးဘလောက်ပဲခင်ဗျားတို့ပြောလားအကြောင်းကျညီညီစည်းဝါဖြစ်နေဒီနေ့ပြက်မှာပဲသူကမပြက်လဲကိုကပြက်မှာပဲရတဲ့ခန္ဓာကမပြက်ဘူးလားပြက်မှာလဲခင်ဗျားတို့အဲ့လိုတွေးရလားမတွေးဘူးနမိတ်မရှိနမမရှိဘူးပြောနေအာမေနမိတ်မရှိဘူးလေလောကထဲဖြစ်ပြီးပြက်တာမွေးပြီးသေးနေတာကိုယ်ခန္ဓာကိုယ်ကကံပေါ်တဲ့တရားလေးကဖြစ်တယ်ဆိုတာမွေးတာပဲအဲ့ဒါလေးကြည့်လိုက်တော့ကံပြက်သွားတယ်ဆိုတာတခြားလားသေးသွားတာဒါကြောင့်ကိုယ်သိကိုမြောင်ကြည့်တာဝိပဿနာပေါ့ဘုရားဦးကြီးဘလောက်ကြီးထူးနေနေဆရာတော်ကညံကျင်လိုက်တာအဲညံကျင်တာမလိုက်နဲ့မရဘူးမင်းတို့မျက်စိလည်းလိုလိုက်နေတာလေဆရာတော်ကအခုအမိတ်ရှိသွားပြီဘုန်းကြီးတို့လည်းအခုမှရေရေပြောရတာဆရာတော်တရားထိတ်ထားပြောရတော့ဟုတ်လားဟိုညံကျင်နေဆိုတာကဆရာကရှင်ပြီလို့လည်းမရဘူးကိုကရှင်ညင်လို့လည်းမရဘူးသူဟာသူခင်ဗျားတို့ဟုတ်လားညာကိုကွန်ကြံဘူတာကြီးကမန္တလေးသွားမယ်ဆိုရင်မန္တလေးလက်မှတ်ရရင်ရှားရဲဘူတာကြီးသူ့အတူဖြတ်သွားမှာဟိုမန္တလေးဘူတာရောက်ရင်ဖို့ပဲအရေးကြီးတယ်ကျုပ်တို့သာကအနေနဲ့သစ္စာတရားနာပြီးသစ္စာအတိုင်းနှလုံးသွင်းနိုင်ဒီနှစ်ကြောင်းနဲ့ပြည့်စုံတယ်ဆိုတော့ဟိုကတော့တကယ်ပါရမီတသိချင်းနဲ့ကဘာသိမ့်ဘူးရသူများတဲ့ဆက်ချောင်းညာကိုသူများတသိဖြစ်တာကိုသူတို့ကဆက်ချောင်းစိတ်လောက်ဖြစ်သွားပြီအဲ့လောက်ညာကထက်ခမရလို့ဘလောက်ထိချက်တော့ဆိုကောင်းငင်ကြတဲ့မိုးပေါက်မိုးရီမိုးပေါက်ကိုရှင်သာရိပုတ္တရာကပြောနိုင်တယ်မိုးရီမိုးပေါက်ဘလောက်ဆိုတာအဲ့လောက်ညာထက်တာအဲ့ဒီကတသိချင်းတဲ့ကဘာသိင်းကျတဲ့ပုဂ္ဂိုလ်နဲ့ကျွတ်တော့ပဂရိတာဝကနာသစ္စာတရားနာပြီးသစ္စာတိုင်းနှလုံးသွင်းဒီနှစ်ခုနဲ့ပြီးပါတယ်လို့ပြောထားတော့ဘယ်ကိုကပါရမီလမ်းလိုက်လို့ဘယ်ရမလဲအဲ့ဒါမင်းတို့မျက်စိလည်းလိုလိုက်နေတာကွာလို့ဆရာတော်ကမိတ်ရှိဘူးလားဘုန်းကြီးတို့ကလည်းဆရာတော်ဟောပြီးမှပြောရဲတာဆရာတော်ဥပ္ပန္နေပြဟုတ်ဗျဟ
ိုတက်လို့ပြောတာမှမဟုတ်ဘူးလေအဲဒီတော့ကျွတ်တူလိုက်ရမှာအများနဲ့ဆိုင်တာဘရုပန်နဲ့ကျွတ်တယ်အသွားမလုံးသူဆင်းတဲ့သူ့နာအများနဲ့ဆိုင်တာလိုက်တယ်ဓမ္မစစ်ကြတော့တရားဥဟောတာဓမ္မစစ်ကြလေတရားလင်ပတ်ပုံကိုဟောတာဒါကတော့သုံးတရားကုန်တရားတွေတော့မပေါ်သေးဘူးဗျာနိုင်ရှောင်းမူလန်းနဲ့ဆောင်းမူလန်းပြောသွားကြောင်မလန်းရတယ်သူကိုယ်တိုင်ကာမတုကံလေးကလန်းရတော်ရအမှုပြုရမောင်းမပေါင်း၄000နဲ့နေတာအဲဒီနတ်တွေကသူ့အိုသူနာသူစီယဟန်နမိတ်ကြီးလေးပါကိုပြရယူရတာဘုရားပြင်မဲ့ဘောကနော်ဘုရားခင်ဗျားတို့မှာအရိယဇကံတယ်လန်းမှုရငါးပါးအာယုံကာမဂုဏ်ကဆက်ရှိတာနာဟိုကိစ္စဒီကိစ္စနောင်ရေးကိစ္စဝယ်ရေးကိစ္စအဲမပြီးနိုင်တာနဲ့ကိုပဲခင်ဗျားတို့အလုတ်ကခရင်မရောက်ဒါရှင်းရှင်းပြောတာနော်ဒါဓမ္မဒိဋ္ဌာရောင်းကြီးကိစ္စဝယ်ကြီးကိစ္စဆိုတာဒါကာမကုက္ခံကလမ်းလေရောင်းလို့ဝယ်လို့အစင်မပြေတော့ဝါလုံလဲလုံရမောလဲမောပါမထိုးပါဘူးညံ့ညံ့တီးအေးတာပါလေဟာဒီသားတော့အတ္တကိလမထာလမ်းပဲရောက်သွားတယ်ငံဘုရားလောင်းလိုက်ကြည့်ပါလားဟိုတော့တဲ့အတွက်သားလို့ဒုက္ခရစီကချောင်းမြင့်ကျင်တော့ဘာလို့ပင်မမယ်ဆင်းရဲမယ်ဆိုတာတွေ့ကြည့်ပါဟုတ်လားဒီကုမြတ်တက်လိုက်လို့ရှိရင်မွေးညင်းပေါက်တည်းကမွေးညင်းနေအကုန်လုံးကြာသွားတာကြောဆန်ရင်ဗိုက်ရည်ပြီးဗိုက်ဆန်ရင်ကြောရိုးတွေ့ဆိုအဲ့ဒီလောက်ထိမူးမိုက်ပြီးလဲတာအဲ့ဒါနတ်တရားတော်မှာသိဒ္ဓတမေနာနာသေးပြီသုဒ္ဓရဏသွားပြောတော့သုဒ္ဓရဏကငါသာမသိဘူးကဘယ်မှမဖြစ်ခဲ့နဲ့မသိဘူးဘာငါလို့ကလုတ်ကိုမလုတ်ခဲ့တာခင်ဗျားတို့ကာမတက္ကရသမားတွေဒီဇာနာသမားကဘာပြက်ကန်ဒီဘုရားတော်ပြောလောကပြူဟာနတ်တရားအော်တော့ကဲပထမဇာမှုရောက်အောင်တို့သမထကြီးကြိုးစားကြရတာစဉ်းစားဒီဥပဒနာတော့ကတော့တစ်ချိန်မှကိုမလုတ်ခဲ့တာလုတ်ခဲ့ရင်ခင်ဗျားတို့အရိယာဖြစ်ပြီဒါကြောင့်ခင်ဗျားတို့ဒီအရိယာမျိုးစိရအောင်ယူပါဖြစ်ပြဲမဲ့တိုက်အောင်ကြိုးစားကြမှာဆိုတာဒါအရိယာမျိုးစိတစ်ချိန်မြင်တာတော့အသက်တရားနေရတယ်ဒီတစ်ချိန်ကမြတ်တယ်ပြောတာအချိန်ချင်းမြင်တော့ပြောစရာမရှိဘူးကဲဒီဘုရားကခင်ဗျားတို့ဒီဖြစ်ပြက်မဲ့ငင်းနေရင်ဖြစ်ပြက်ဆုံးမမြင်နဲ့ဟောဒုတိယဘုရားမှာဒါသတုကဏိပတ်အင်္ဂုတ်ကပါဠိတော်သောတန်နုဒ္ဒသုံးမှာတိတိကျကျဟောတယ်ဒိဋ္ဌိလည်းရှင်းနေကွာဖြစ်ပြက်လည်းမှန်မှန်ကန်ကန်မြင်နေပြိဿသမုပ္ပါလည်းနားလည်းအဲ့ဒီပုဂ္ဂိုလ်ဟာဟောနတ်ပြည်၆ဌာတခုခုရောက်ပြီရောက်ရောက်ချင်းတရားဟောဆရာမလိုပဲနဲ့သောတာပန်သရဂံအနာဂံဖြစ်နိုင်တယ်ဒါပရမပုဂ္ဂိုလ်ဒုတိယပုဂ္ဂိုလ်ကတော့သူ့ရဲ့တကူကြီးတဲ့နတ်ကအရိယာနတ်ကငါရှင်မင်းအားထုတ်ကြတာပြာနှလုံးသွင်းလို့သတိပေးတာနဲ့တည်တယ်။တတိယပုဂ္ဂိုလ်ကတော့နတ်သမီးစည်းဝေးမှာခုနှစ်တပတ်အရိယာနတ်တရားလှည့်ကြဟောတယ်။ဗြမာလည်းဆင်းဝေါ်တဲ့ခါဟောတယ်။ဒီအခန့်ရှိတဲ့ပုဂ္ဂိုလ်ကြတော့တခါတည်းဟိုမျိုးစိရေလောင်းလိုက်လို့အပင်ပေါက်ပြီးတော့အသီးပွင့်ပွင့်လာတယ်အခန့်ရှိမှာအခန့်မရှိတဲ့လူကတော့နာရာပဲရှိတာပဲ။သရုဒ္ဓပုဂ္ဂိုလ်ကတော့ကိုလူတရားအားထုတ်ပဲချင်းသူပါစုကိုဇော်ဝင်းတို့အားထုတ်နေတယ်။ဟာလားကိုစားမောင်ကအားထုတ်နေကိုဇော်ဝင်းနဲ့ကိုစားမောင်ဆိုဘယ်လိုအရင်သိရလဲ။မင်းအမေတုံဝင်းသီးခင်တဖို့ကိုဆိုတာရှိသေးတာ။အမေတုံဝင်းသီးခင်တဖို့ကိုတဲ့။ဘယ်ဘသူကသိသေးကွာငါကတော့မပြောပါဘူး။အရင်သိတဲ့လူကဟိုရောက်နေလို့ရှိရင်ဟာငါတို့တရားအားထုတ်ပဲလာတော့မှာ။ညှောတယ်လေ။တယောက်နဲ့တယောက်ကိုယ်တော်ကပြောတယ်ရောက်လာဆိုင်ငါရှင်တို့အတူတူအားထုတ်ခဲ့တာညာနှလုံးသွင်းဟောတရားအားထုတ်ပဲရှင်းသတိပေးတာနဲ့တည်နေတယ်လေးကစတုကလေးမျိုးပေါ့ဗျာပထမပုဂ္ဂိုလ်ကတရားဟုတ်လားဘယ်သူမှတရားဟောဖို့မလိုဘဲနဲ့သူ့ဟာသူအိတ်တော်တော်ကြာနိုးတော်လာတယ်နတ်ပြည်ရောက်တာမတည်သေးဘူးတခါတည်းဟိုသောတာပန်တရားကအနာကံကအရင်ဖြစ်နေဒုတိယပုဂ္ဂိုလ်ကသူ့ရဲ့တကူကြီးတဲ့နတ်ကငါငါရှင်မင်းအားထုတ်အောင်ဆိုတာနဲ့နှလုံးသွင်းလိုက်တယ်လူညာနဲ့နတ်ညာမတူဘူးကွာလူက32ခွန်ထာတာသူကြီးတွေပြည်တွေတလိတ်တွေမရှိဘူးလားဟောဒီခရိယဘုံမှာဆောင်းဆိုးတဲ့ကထွက်တယ်တလိတ်ကမဆိုးတဲ့ပုဂ္ဂိုလ်လည်းရှိတယ်နော်ဒီမှာဇလဲသားတော့ရှိတယ်လို့မဟုတ်ဆရာတော်ဗျာကြီးကဟောတာအဲ့ဒါဖောက်ပြီးမှဖြစ်ပြင်းများတယ်နတ်ကြတော့ကနတ်မျက်စိပဲကြီးလေးနဲ့ဆိုတော့မြင်းနဲ့ဆိုမိုးဆုံးဒီမှာမြင်းအောင်ကိုမနဲ့ကျူးစားမုန်းဖို့ဆိုတာတော်တော်နဲ့မုန်းနိုင်โอ้โอ้ตีตัวละอุฒาอีอุตโตก้องก้องไล่ล่ะတော့ဖြစ်ပြက်မုံအောင်ဆိုမုံစိတ်သွားတည်อ่ะမုံမှုကိုကိုเรียนကြီးတယ်ဘယ်နဲ့မုံမမုံဘယ်မြင့်မြင့်
မုန်းစိတ်သွားကြည့်လို့ဘယ်မုန်းမလဲဗျာခန္ဓာပြည့်ပြည့်ချင်းမှာမုန်းမှာမဟုတ်လားပြုတ်ပါဦးရတဲ့ကျုပ်မုန်းရမုန်းမလားလို့မုန်းစိတ်သွားကြည့်တာမုန်းမမမုန်းနိုင်ဘူးဗျာအဲခက်ဖို့ကျွန်တော်အရှင်းကလည်းအလွန်ပြောတတ်တယ်ဟိုဝါနာပါဘုဒ္ဓဆုံးနဲ့အလွန်တဲ့ဘုညုံတို့ဘုထုံးမြိုင်တို့ဘုံညူလူဘဝနဲ့သာနာအဲ့ဒီပုံဆောင်စပြုတော့သူတို့ပါတာဟုတ်အဲ့တော့ရေးရောက်ခဲ့တရားရောက်ကတော့ဤကံဖြစ်မယ်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်နော်ပရိစ္ဆာသမုပ္ပါဒ်လည်းနားလည်တယ်ဒိဋ္ဌိလည်းအတိနဲ့စင်တယ်နှလုံးသားကလည်းမှန်တယ်ဖြစ်ပြလည်းမှန်မှန်ကန်ကန်မြင်တယ်ဒီလေးချက်ပြည့်စုံရင်ခင်ဗျားတို့ဒီလေးချက်ကတော့ဘယ်မှာပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ပြမြင်တာမမြင်တာတော့ကျုံမပြောတာဘူးပေါ့ဗျာပရိစ္ဆာသမုပ္ပါဒ်နားလည်လို့ဒိဋ္ဌိအတိနဲ့စင်တာကတော့ဒါခင်ဗျားတို့အားလုံးတာဝန်ယူရဘယ်နဲ့လဲကိုယ့်ရတဏ္ဍာကရလို့အကြောင်းအကျိုးဆက်ဆက်ပြီးမနေ့ပြန်ညပြန်ရှင်းနေတာပဲဟုတ်တယ်မဟုတ်လားဆရာတော်ကလည်းဆုံးမဘုန်းကြီးကလည်းအောက်ပိုင်းအကူကြီးပြီးဆရာတော်တရားပို့လက်ခံနေအောင်ဒိဋ္ဌိကတော့အသိနဲ့ကတော့စင်ပြီအပွားညာနဲ့စင်ဖို့ဆိုတော့ခင်ဗျားတို့ဘုန်းကြီးကပြီးလို့မရဘူးလားကိုယ်ခန္ဓာကိုယ်ညာနဲ့ဆိုင်မှာအိပ္ပတ္တိကိုခေါ်ရသံဒိဋ္ဌိကိုလည်းလိုက်မှာအရှုခံခေါ်ရကိုရှုညာနဲ့လိုက်ညာမလို့ပြောတော့ဒါဖြင့်အသေးကိုအရှင်းနဲ့ကြည်တာတခြားလားဝိပဿနာလားအဲဝိပဿနာပြင်ရင်မနည်းကတေချာပြောသွားတယ်အသေးကိုအရှင်းနဲ့ကြည်တာဝိပဿနာကဟုတ်လားအသေးကဒုက္ခပြစ္စာအရှင်းကမဲ့ကပြစ္စာဟောဒုက္ခကိုဝိပဿနာကြတော့ကဲဒုက္ခသာရတာလားဒုက္ခကိုမဲ့ကနဲ့ကြည်တာလားအဲဒီတော့ဒီပရိစ္ဆာသမုပ္ပါယာယီမပြဘူးလားပြတယ်ကဲသတိခံနေရတာနိဗ္ဗာန်သွားမြေပုံကဖြစ်ပြမဲ့ဆိုတော့ဒီပရိစ္ဆာသမုပ္ပါဆက်ဆက်မြများလေးဟိုဘက်ဒီပဲစပြတာဖြတ်ချလိုက်ဖြတ်ချလိုက်တော့ဝေနာနိယောတာခန္ဓာနိယောတော့ပရိစ္ဆာသမုပ္ပါထွက်လန်းဆိုဒုက္ခတွေကထွက်မှာဗောဗျာပရမတ်မဲ့ဆိုအပင်လေးပါဒုက္ခကလွတ်သွားတယ်ဒုတိယမဲ့ဆိုရင်မဲအဲကာမတုတိခုနှစ်ပုံမှာသူချီးသေးတယ်တတိယမဲ့ရရင်ကာမတုတိခုနှစ်ပုံမလာတော့ဘူးလူပြိဏ္ဍပြိချောတာမလာဘူးသုတ္တဝါပါအစရုဒ္ဓမဲ့ရတော့30ဘုံအကုန်လုံးခြိကံတော့တာဒါဖြင့်ဒီဝိပဿနာမဲ့ဟာဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မတွေသတ္တန်တရားလုံးကယာဘူးရလားမယာဘူးအင်းခင်ဗျားတို့တကယ်ယရဏအရှင်းတော့ငါတို့လောကီယရဏကယံသူမျိုး၅ပါးဝိုင်းနေဒီယရဏကခင်ဗျားတို့အလုံးဤကြံတာပဲဖြစ်ပြနဲ့မဲ့နဲ့များကိုက်နေပြီဆိုရင်ခန္ဓာကိုယ်ကြီးပေါ့နေနှလုံးသွေးရဲ့ကြီးသွားတာဟုတ်လားလောဘဖြစ်ရင်နှလုံးသွေးရဲ့အယောင်တစ်မျိုးသောတာဖြစ်ရင်နှလုံးသွေးရအယောင်တစ်မျိုး၊ရာဂဖြစ်ရင်နှလုံးသွေးရအယောင်တစ်မျိုး။အဲကိုယ်တော်ပြောလို့ပဲ။သရာဖြစ်ရင်နှလုံးသွေးရအယောင်တစ်မျိုး။ဒီစိတ်ကိနနေတိလောကစိတ်ကဆွဲဆောင်တဲ့အတိုင်းရုပ်ကလက်ရတယ်ဆိုတော့နှလုံးသွေးရခံရလို့ပညာကျင်းပြီလို့တခါတည်းကိုကြီးလင်းလာတာ။အဲ့ဒီကနေကြောင်ကြီးတော်လွတ်တာလေဆရာတော်ကဟောတာ။စဉ်းစား။ဒါဖြင့်ကိုယ်နေဆိုတော့စံစံကြီးအသေးလားခဏိကမရဏလားဟေးသမှုရိမရဏကြီးဘယ်ကူသေးတာပဲသိမလဲဗျဒီခုဥစ္စာခဏခဏအစာထိုးလိုက်ပြက်လိုက်သင်္ခါရကအစာထိုးလိုက်အနေစာကဖျက်ချလိုက်သင်္ခါရကအစာထိုးလိုက်အနေစာကဖျက်ချလိုက်အဲ့ဒီကိုယ်အသေးကိုမြင်လာရင်တော့အဲဒီဘဝမှာတကယ်ကျူးစားရင်မဉဏ်ဖုန်ဉဏ်ရတယ်ဗျကံကြီးငါးပါးလွတ်တဲ့ပုဂ္ဂိုလ်ယူရဒီထဲမှာခင်ဗျာတက်တော်တင်ရှားမှမရှိပဲဘလူသိသိတောင်လုံးနိုင်အမိတ်တဲ့ဖတ်တဲ့ဆိုတာခင်ဗျားတို့စိတ်ကြောင့်မကူရဘူးဟုတ်တယ်မို့လားဗျံရန်တာဆိုတာလိုက်ရှာနေတာညာတို့ဟိုဥတောင်းပြောတဲ့ရဟန္တာနဲ့တွေ့မှလည်းစိုးရတယ်ဟုတ်အတွင်းဝင်ဥတောင်းကဒါကိုစိတ်သာကြီးမှနေတော့သူကမပြန်ဘူးအရှင်ပြန်မပြန်တော့ဘူးလေအရှင်ပြန်တဲ့စကားပြောရတာဒီလိုစိတ်လက်ချမ်းလာအိမ်ပြန်ဟာဟိုကတမျိုးတရားတမျိုးနဲ့မပြန်တော့ဘူးကွာလူလူပညာရေးမှုမှာအရင်တော့ညွှန်ကြားရေးမှုနောက်တော့ဒီမှာအရေးပိုင်းတွေပါလေလောက်သွားတယ်ဟိုမှာနောက်သူအတွင်းဝင်တွေပါလေဖြစ်ပြီးအဲ့ဒီကနေပြင်းစင်းယူတယ်သူတကမာဆက်လေးသူဘုန်းကြီးနဲ့လည်းသိတယ်သူကပြောတယ်မှတ်လောက်သားလောက်ပြီးသူကဟိုမကွေးမှာဒီတော့ကွန်ဖရင်နာမျက်နှာဖြူကြီးကိုသူကမြို့ပိုင်းမောင်တောင်မိချောင်းရဲမှာလူတူပေါ်တယ်လို့ကြားတယ်။မောင်မင်းသွားစုံစမ်းပြီးရှင်းခါမယ်။ပြောမိကြောင့်ရဲ့မှာကဟိုမှာငန်းတာပေါ်တယ်ဆိုပြီးတော့တခါတည်းနေထွက်ကြရတခါတော့မျက်နှာမူပြီးပရိကြီးစိတ်တယ်။ဘ누구ကဘာလို့လို့မလှုပ်ဘူး။ဟ
အဲ့ဒါလဲရောလူရောအုပ်အချက်ချက်ပေါ့လေဖြစ်နေဟမ်နဲ့သူကဒီတော့ကတော့ရဲတော့ရဲရဲအုပ်ပေါ့လေကဲမင်းအိမ်ပြန်มาဖြစ်မယ်လူတွေလုံလုံမဖြစ်ဘူးတို့မင်းကျင်နာမိအောင်အဲ့တော့ရဲအုပ်ကရဲသားနှစ်ယောက်သုံးလောက်ပေါ့ဗျာဟိုတော့ကတော့နံပါတ်တုတ်လောက်ခံရတာဟိုင်းခန္ဓာပိုင်းကြီးလာတယ်ဆိုပြီးပရိသတ်ရှင်းသွားဒါကြတဲ့ခြေတော်ဥခိုက်ပြီးတော့ရှင်ဖျားဒီပြီတော့အင်းဆွမ်းစားကြွဖို့လျှောက်ပါတယ်ခင်ဗျာဒီပြီတော့သနာတော်အားဖြင့်ချင်းမြန်ပါဆိုတော့ဟိုကစိတ်စိတ်နေတော့လက်ခံတဲ့သဘောပေါ့ဟာပရိသတ်တွေကလည်းဟိုးရေဌာနပိုင်းကြီးကတော့ပြင့်သွားပြီဘယ်လိုညာလို့ပေါ့လေဒါကြတဲ့အုပ်အုပ်ကျကျဖြစ်တယ်ဖြစ်နေဒါနဲ့ဟိုရောက်တော့ဦးသောကသုံးမကရင်အကဲခိုင်ရင်အာလပတ်တန်လာပါပြောပြီအရှင်ဘုရားကုံတရင်ကအရှင်တော်တော်ကြီးနေတယ်ဗျာညာတာဖြစ်တယ်ဖြစ်တယ်လို့ကြော်ကြနေအမှန်ပဲလားဒကာကြီးတဲ့ကျုပ်ပြောပြမယ်တဲ့ကျုပ်ကလူဘွားတော်မောင်တာလူဘွားတော်ပါတဲ့မောင်တာကိုရင်ဝတ်တော်ကိုရင်တာညာဝတ်တော်ညာတာဟာရှင်းနေရတယ်တော်မှတ်မိလို့တယ်ခုလည်းတိချမှတ်တာတော်ကြိုင်းဘယ်လိုညာတာဖြစ်ပြမလဲသူမောင်တာဖြစ်မှာဆိုရတော့เนาะလို့သတိထားကြအဲ့တော့ဦးသောကမေးတော့အရှင်ဘုရားသိပ်ပြီးနာမည်ကြီးလွန်းလို့ဗျာတပည့်တော်လည်းကြီးညိုလေးစားလွန်းလို့ပါပြီးတော့တပည့်တော်တို့မင်းကြီးကလည်းအရှင်ဘုရားပေါ်သိပ်ကြီးညိုလွန်းလို့ပြင့်နေလို့ဗျာဒါကြောင့်တပည့်တော်စုံစမ်းလို့လာရတာပါဆိုတော့ဒကာကြီးရဲ့ကျုပ်ကလူနာမည်ကမောင်တာတဲ့ကိုရင်ဝတ်တော့ကိုရင်တာတဲ့ဝိညာဉ်ဝတ်တော့ညာန်တာသူပြောတာသိရှင်းနေလူတို့ကကိလေသာကုန်ခန်းနဲ့အရဟတမေရတာဟုတ်ပဲညာန်ဝတ်လို့လူနာမည်နဲ့တွဲပြီးညာန်တာလို့လောက်တာဟုတ်ဦးသောတော်တော်မိမိကပြောနေတဲ့ပုဂ္ဂိုလ်ဒီမှာဘုဟုတ္တရာလည်းစုံတာဟုတ်ရမြို့ပိုင်တွေကနေပြီးအတွင်းဝင်ဖြစ်တယ်ဆိုတော့တွဲကြည့်လေလက်ကလည်း90ကျော်ပြီဘုန်းကြီးတော်ကတော့90ကျော်ရှိသေးတာလူနဲ့အားလို့ရှင်စကားပြောပြီးတော့ယောဂီတွေကိုသူကပြောသေးတာမင်းတို့ဒီဘုန်းကြီးကိုတောင်းရောင်မလုပ်နဲ့နော်ဒုက္ခရောက်သွားမယ်ဗာမတ်လေငါတိသာစုံစမ်းပြီလားအာမေခဏကျုပ်တော့မောင်တာမလုပ်ပါနဲ့ဗျာခဏကျုပ်တောင်းပါပါလေတော့ကျုပ်တော့မောင်တာတော့မလုပ်လိုက်ပါနဲ့ပြောထားအဲ့လိုအောက်စမ်းကောင်းတဲ့ပုဂ္ဂိုလ်အပြောဆိုအဲဒီအရတ္တဗုဒ္ဓံအောင်သူကကျေးဇူးပြုတယ်ဆိုတော့ခင်ဗျားတို့သောတာပန်ဒီပြင်ဟောသရဂံဖြစ်ခြင်းဝိပဿနာပြန်လို့ဟုတ်မလို့ခဲနဲ့သူသရဂံမိမညာဘုံညာမရနိုင်ဘူးသရဂံတီးပြီးတော့အနာဂံဖြစ်ခြင်းညာလဲဝိပဿနာမဲ့ပြန်လို့ဟုတ်တယ်မဟုတ်လားဝိပဿနာမဲ့မလို့ခဲနဲ့မဖြစ်နိုင်ဘူးအနာဂံအနာဂံညာတာဖြစ်ခြင်းတော့လဲဝိပဿနာအလုပ်လို့ဝိပဿနာရှိသွားရှိမှလောကုတ္တရာမဲ့ကပေါ်မှာကိုသာပြင်းရှင်းကမဲ့ကပုပ္ပဘာကမဲ့ကရှည်သွားမယ်အထင်ကြီးကမဲ့ကပိဿာဘာကမဲ့နောက်မှလာမှာငါးပါးရင်မှာရှင်းပါလာမှာဟုတ်တယ်မို့လားဒါဖြင့်ဝိပဿနာမဲ့ခင်ဗျားတို့ဒီထဲမှာယောဂီညကျော်လောက်ရှိတာဖြစ်ပြတော့မြင်တဲ့လောက်တော့မြင်ကြပါလိမ့်မယ်ဘုန်းကြီးပြောတာရှင်းတော့မြင်တယ်ကြာခင်ဗျားတို့မြင်တာမမြင်ဘူးထင်နေတာခဲ့တယ်မိအောင်ကြီးလင်းရကငိမ့်တာမျိုးငါဘုရားလည်းမမြင်ဘူးဆရာတော်ဘုရားဘုရားလည်းမမြင်ဘူးငါလည်းမမြင်ဘူးလို့ပြောသွားဟုတ်လားမိအောင်ကြီးလင်းရကငိမ့်တာအဲ့ဒါဆင်ခွဲမြင်กว่าညံမြင်မဟုတ်ဘူးညံမြင်ဆင်တူမဟုတ်တာလင်းတာရင်မတူတာကုမေးရလင်းနေတယ်ခံခံရလို့ကြည့်အရင်လင်းလားနောက်လင်းလားလို့မေးရင်ဘယ်လိုဖြေလဲနောက်လင်းဆိုတာမျက်လုံးကပြည်တာလားညံမျက်တွေးလို့နေတာအင်းဒီမှာလဲဝိပါဒနာမဲ့ဆိုတာအတိဆိုတာခံရလို့ကိုယ်တော်ပြောစဆန်ကြီးသေးတာမဟုတ်ဘူးဟောအရင်တရားမဟုတ်တာနောက်အတိဆိုအရင်တရားချုပ်တာသီဘဝနာမောနောက်ကျက်ကသေနာပေါ်တာမို့ကဲနောက်အတိတ်တစ်ခါပေါ်ပြန်တော့ကဲဟုတ်လားပရမတ်ပေါ်တဲ့ဟုတ်လားအတိတ်ကဟောင်းပေါ်ရောက်သွားတာအတိတ်ကဟောင်းဖြစ်ပြီးချုပ်သွားတာနောက်ကျက်ကပေါ်ပြန်တာနောက်အစာတို့ပေါ်လာတဲ့အရင်တရားချုပ်တယ်လို့သိရင်ဒါအနိစ္စသိတာပဲကိုသိတာကိုမြင်တာရှင်သူမုတ်တာသိရမယ်လို့ဆိုထားတာဒေါက်တာဒီဒါသိချာချင်းမှာကွာမြင်တာနဲ့မမြင်ဘူးတင်နေတော်တော်ခက်ခင်ဗျားတို့မြင်သားနဲ့မမြင်မှုတင်တာခင်ဗျားတို့ကမိအောင်ကြီးလင်းအောင်ငိမ့်တဲ့အနေစံငါဘုရားလည်းမမြင်ဘူးဘုရားလည်းမမြင်ဘူးငါလည်းမမြင်ဘူးလို့မဟုတ်ဆရာတော်ကြီးဟောသွား
sen tu mu da khan ya lo nyan yet la yin no khana ku de ko lo a twa cha cha mi si au myin me tamari a kaung la yin phya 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 a da de ke yin jin la ma parama pugu wa di lo a myin ma myin nai di i myin ga ni ku wa no ho a da a ti ho a haung chou lo tin paw la a ti ga haung bwa ya ba naw a ti paw la yin ho a yin a ti ga chou bi da naw sa thu de a ti a sa thu da ti yin a haung chou lo a ti sa thu da bo Hola, Nabi and Nabi, where come out? You lay in there, you sat to my Nan lay in there, Nan sat to my. Who the gay Yinja Lalu, Shibia, who the gay Nan? Hola, Mimi, I thought I was in the machine. A man Shibia, I say. You do Nyanga, Kili, the Pong Halu, Kajian Yena. Say, say, Yam. The car say, be Nunya, Nunya, same way, Lama. Poor little Nyanga, Ted Teller. Hey, we better not make any logo. They are make good or hotter. Make the matter is holy canna son. If you get a look at him, so mula. And so near Yama, Duka, son Dalu, Duka, so God and Yama, the Chabo Mala, Duka Bomala. And she changed your chimney, she didn't name my holy man. Yeah. A dream of Lenny. That's what Ubadi did that neighbor and call. Canna, she don't ya, I can lamb yard. That's what Ubadi did that neighbor. Any neighbor knew the Diago, Swept and Yard, the Horia, Dati, Dati Baran, Dati Ocho de Gang. The kind of daughter and base at the mobile, Dati Brace at the mobile, Mapia Pula. Tajo, Canale, Sonne, Neighbor and Lemine, Kiliza, Amibal at the young bat. No beyond the Maporo, Bobia. She was here. Tony do well, now so Aradame Yalu, she, eh? Di Canarega. Only a new idea of what ballet. Pibega, Tana Ubaran Khan, Machida, Thou Zadi, Shidila, Eda, Kana Zadin, Toka Nima, Nibana, the voice of God, Azadin, a new body is our neighbor. Azaran, a new body is our neighbor. Amadan, the Yingan, a new body is our neighbor. Yet, that Ubadi is our neighbor, Nima. เนี่ยอัตตะนิพพานเนี่ยมาย่อมอัตตะนิพพานย่อมมาพอแล้วเมนูตะซะตะเนี่ยไม่ไม่บ่งั้นว่ามาลงอะกูก็เล็ดอยู่เนี่ยมากูขันธ์กันเนี่ยรู้กูอดีเนี่ยเนี่ยอดีเนี่ยมาเนี่ยรู้ดีๆเนี่ยนี้จริงๆล่ะเออกันเนี่ยรู้บ่งเนี่ยก็เนี่ยก็จะเก็บไปแม่เนี่ยเนี่ยชินๆเล่นๆเนี่ยล่ะดีๆเนี่ยไม่นี้จริงมุสุรุษอดีลุดเนี่ยนิพพานตะคาได้ตั้งเนี่ยมาเลยอดีลุดตากะนิพพานญินาก็แม่ญาสุดาดาโลกุเตอะแม่ ไกลทายาติฤดาเดฎิเดฎุบาระเดฎิอุจจุตะกะไม่ได้หุล่ะตีซ้อเนี่ยด้วยตู้ด้วยเปรลิบัสสาติเสียมรณะสีเสียล่ะโดยตัวทุกขติปริสัตตมุปปาตอไม่จําหุล่ะอนิหันตาจํามากณะลงๆชุบตัวมานอกสาติลงๆยงซ้อล่ะเอ้อล่ะจ้ะอนุปาติเสียล่ะนิพพานนะขันธ์ปริณิพพานน่ะสุติสิทธิ์จะตั้วปี้ยินทุกข์กะตู้ใต้ซ้อเนี่ยด้วยเอ้ทุกข์ไม่ใช่แต่ตัวย่อกว่าล่ะโอ้ ทุกข์ไม่ใช่แต่ตัวย่อกว่าล่ะโอ้ทุกข์ไม่ใช่แต่ตัวสุดทุกข์ตัวพวกเนี่ยตันติทุกข์เข้าได้มั้ยล่ะไกลผู้จ้ะเราบาลงสุดแล้วตัวเรากิเลสตัดเสียไม่ใช่หรอกหรอกปริตตริอยู่นี่ฌานติสุดแล้วทุกข์นี่ใสนิพพานอเจ็งย้าสอนเนี่ยแม่นอกกับไล่แต่ผัวตะမျိုးวิปัสสนานอกกับไล่แต่ผัวตะမျိုးผัวหนึ่งမျိုးสิแม่นอกกับไล่แต่ผัวก็ตะเจ็งตะเจ็ง 3 ฌานแท้ๆปกโกเนี่ยตะเจ็งไล่ได้สุดล่ะญาณเนี่ยแน่ๆนุ่งน่ะปกโกณเจ็งจึงไล่ได้สุดเสียรองอ่ะไม่ใช่ไกลนอกเปลี่ยนพี่รอโหล่ะภูวนซ้าเลยสุดล่ะวิปัสสนาอလုံးไม่ลงเพิ่นน่ะยะบาเออวิปัสสนาลงพี่หอดิอ่ะแม่ไม่ป่าတော့ตะคาได้ภูนิพพานก็อเมภูญญาอภิชุนิพพานนัมพละตะอนิพพานนัมพละตะอเจ็งบ้องญาสว่าบ่เอยอินทรีย์ญีญีตะหลอกนี่ไหนน่ะอนาคันจะมาภูวนซ้าลงยะ ย้านดาတော့ပြောဖို့မလို့ဘောဗျာသောတာပန်လောကတော့ကိလေသာတော်တော်ထူပြောသေးတော့တွေ့တဲ့အချိန်ပဲရှိတယ်နောက်သူအိန္ဒြေညင်းတော့တွေ့နိုင်ပါတယ်အိန္ဒြေမညင်းတော့မတွေ့တော့မက်ကတော့တစ်ချိန်ပဲနောက်မလာဘူးဖိုးပဲလာမယ်သောတာပတ္တိဖိုးပဲလာဒါဖြင့်ယောဂုတ်တရာမက်ရသွားလို့ရှိရင်ဒါသမ္မတ္တဏိတဓမ္မလို့ခေါ်တာဟုတ်ဗျာဓမ္မနိပါဠိတော်မှာခိုင်မြဲတဲ့ကုသိုလ်ဆိုတာ ตุเนวิปัสสนาแม้ก็ปิゅญญาเว้ยเป็นแต่จองขันเนี่ยดิโหขันเนี่ยได้
ဘယ်လိုဖြတ်လို့မှမပြတ်တဲ့နိဗ္ဗာန်ဟုတ်ပြန်နိစ္စနိဗ္ဗာန်ဒုဝနိဗ္ဗာန်ဒုက္ခနိဗ္ဗာန်ဟုတ်တယ်မဟုတ်လားခမည်းတော်ကြုတ်လို့ကြိုက်နေတဲ့ဒုက္ခကဟောဒီကဝိရိကဒုက္ခကြိုက်နေတာကတဏှာဗျာဟောတန်တိဒုက္ခကြိုက်နေတာကမဲအဲကြောင့်မနေ့ကဆရာတော်ကအမိန့်ရှိသွားတယ်ဝေဝေနာဒုက္ခကိုလောကီဝေနာဒုက္ခကြိုက်နေတဲ့တဏှာကလင်းတာပါကြိုက်ခွေးသေးကောင်းဘူးခင်ဗျားတို့သူတိမျက်လုံးကြီးကျတော့လင်းတာခွေးသားဘူးစားတာအကြကြပါရဲ့ဟာဒီပြင်းမျိုးဆိုးလာကြီးကြောက်လာကြီးညွန်လာကြီးထိတ်เสียကြီးလန့်เสียကြီးသို့တော့လင်းတာသွားမယ်ကျုပ်ကံကောင်းလို့တဲ့ခွေးသေးကောင်းဘူးတကောင်လုံးရတာတဲ့အပိုင်းစားမဟုတ်ဘူးခင်ဗျားတို့ကငါးပါးအယုံကံကုန်နဲ့ပတ်သက်တဲ့ဝေနာကြတော့သိသားရအရိယသူတော်ကောင်းကြီးကြတော့အပြစ်မြင်ကွာသွားဘူးပေါ့ဗျာလင်းတာမျက်လုံးနဲ့ကျုပ်တို့သူတို့မျက်လုံးနဲ့ကွာသွားဘူးဥရုဇဉ်မျက်လုံးနဲ့အရိယမျက်လုံးနဲ့ကွာသွားပြီသူတို့ပြောနေလေမဟုတ်လားအရိယသူတော်ကောင်းကြီးကသံဃာရရတယ်ဩကူးပြောပြီးတော့ကြာပဲလေးပါရောက်တော့မှာပါလားသူတို့ကတော့မသိဘူးလားသိလားဟုတ်ကောတော့မြင်ငူရွာတဲ့တော့ကြောင်းတဲ့ဆရာတော်ဥပုသလသူကတရားစိတ်မဟုတ်တော့ဆရာတော်တိတ်ကိုယ်ကိုနားပြီးတော့အားထုတ်လို့ကိစ္စပြီးသွားတော့ပုဂ္ဂိုလ်ကြီးကသူခန္ဓာဝင်မချခင်ရွာလူပြောမင်းတို့သီလလည်းမမြဲဘူးခက်တယ်တဲ့မင်းတို့သိရင်တော့ကွာတလန်းသွားပါပဲတလန်းသွားပါပဲဒီလိုပဲပြောနေတာအတိတ်ကမင်းတို့သီလဘက်ကလည်းလုံချောင်မလို့ဘူးကွာဝိပဿနာလုပ်လည်းမလုပ်ဘူးတဲ့မင်းတို့တို့ကတော့ခက်ပါသေးတယ်ဒါပဲသူကညည်းတယ်တရားတော့ဆရာတော်တိတ်ကိုဖွင့်ပြတာပဲအဲ့ဒီပုဂ္ဂိုလ်ကဏ္ဍဝင်ကြတော့မိသူတို့ကတချိုးပြီးထားခဲ့တာနောက်ပြီးတော့မှရက်ရှိတော့မှသွားကောက်တော့အယုတ်ကောက်တာပေါ့ဗျာအဲ့ဒီကမှဓာတ်တော်ကြီးတွေ့တာဟာတို့ဆရာတော်ကညံလာပါလားအဲ့ဒီမှာကြွားအားစင်ပါဘုရားတော်တော်ကြီးဝါနေပါပြီတူတူလေးကဓမ္မရှိရအောင်မိသားဘုန်းကြီးနောက်လိုက်ခုလို့သူရဟန်းအမကတိပိတကဖြစ်စီကျင်တာနဲ့ခမရမလိုက်ရဖြစ်လည်းမဖြစ်ချောင်းသူကဝါနာလဲတော်ပြီးတဲ့ဓမ္မရှိရအောင်ပြိပတ်ပဲလုပ်တော်မယ်ဥပရိယုတ်ကလေးကလည်းတော်တော်ကိုကြည်ညိုပဲကောင်းတာအဲဒါရဟန်းအမကမဖြစ်ဘူးကိုတော်မဖြစ်ဘူးကိုတော်ဆိုတာနဲ့ခမရနေခဲ့ရတယ်ဟိုလိုက်တယ်ဟိုပအိုးကဟိုဥိစာရာပြန်တော်မူပါရှာဆရာကြီးမှာအဲ့တော့ဘုန်းကြီးတို့တရားဓမ္မကြီးမဟုတ်တရားဟောနိုင်မှုကလည်းမလွယ်ဘူးညာဟောကျင်တဲ့ပုဂ္ဂိုလ်တွေလည်းဖြစ်ပျက်ကိုမှန်မှန်ကန်ကန်မြင်ပြီးမှဟောကြမမြင်ဘဲနဲ့ဟောရင်တရားအမြောက်ဖြစ်နိုင်မယ်။ဘာလို့ဖြစ်ပျက်မြင်မှယထာဝုဒ္ဒနာမှုဗျ။ဘိုးကတကယ်ကိလေသာဆင်ကျတဲ့ညာဒီကဘာမှကိလေသာပဲလိုဝေတဲ့ဖြစ်နေတဲ့ပုထုဇဉ်ညာနဲ့ဆဟောလို့ကတော့ဘွားမှာမရဘူး။စိတ်သွားမှာဒီဖြစ်ဖြစ်မှန်မှန်ကန်ကန်မြင်တော့ဥပ္ပန္နေတရားကြအောင်ဟောနေတယ်။ဒါကြောင့်ဘုန်းကြီးကအစရရပြောကိုယ်တိုင်လည်းဖြစ်ဖြစ်မြင်တယ်။သူတစ်ပါးလည်းမြင်အောင်ပြောမယ်။ဒီဖြစ်ဖြစ်ကိစ္စတော့ကြိုးပြီးစူးစမ်းတော့မယ်။ဖြစ်ဖြစ်တော့မှန်မှန်ကဒါနိဗ္ဗာန်စေဦးရောက်မယ်ကြီးရ။သို့သောတရားဟောခြင်းနဲ့ကိစ္စဝါငါရိုက်ပါဘူးလားမသိဘူး။ညာဟောခြင်းနဲ့ကိစ္စတော့တော့ကိုရှိနေတော့အလုတ်ကိုပြီးပြီစီစီကိုဟမ်ဒီလိုကြတော့ဖြည့်ပြည့်မြင်တင်းတိမ်တလို့ပြည့်နေတာခက်တာခက်တာဘသူများတာပြောတော့ကို့အပြည့်ကိုကြည့်တော့အင်းမင်းကဒါနဲ့တင်းတိမ်နေတယ်ထင်ပါရဲ့ငါစီကံလေးတော့ပြောင်းအောင်ကြိုးစားရမှာပေါ့ကွာနောက်ဆုံးတော့မရလာတော့ဒီနည်းနဲ့တွေ့ရတော့တာဟောချင်တာဘူးဟောခဲ့တာနဲ့ပွဲပေါင်း 3,000 ကျော်ဤတနာဤပွဲပေါင်းတော့ကြွားခြင်းလို့ဝါခြင်းလို့ပြောတာမဟုတ်ပါဘူးဝါသနာရိုက်ကငင်းကြီးတွေကတကစကားအလုံးပြောချင်တာအဲ့တော့ကုန်းသွဲဘုရားနဲ့လည်းပြောခဲ့တာကနိုင်ငံကြီးသမားဘုရားနဲ့တချို့ဘုန်းကြီးတွေကပြောတယ်ဒီကောင်ကနိုင်ငံကြီးသမားကွာတို့ကဘယ်လိုလုပ်မှမပြီးအောင်ဟောလို့မဖြစ်ဘူးတဲ့ဒါကလုံးကအလွန်ရှာတတ်တယ်ဆရာတော်တရားဟောစာတော့ကဆိုရင်သူ့ဥပ္ပန္နိကလည်းကြားအောင်ဟောနေတယ်ဒါကလုံးယူရတာခွေးကိုပြန်တယ်သူ့ဥပ္ပယိတာနဲ့သူသုံးတဲ့ဒါကလုံးမျိုးကိုယ်ကသွားသုံးလို့ဘယ်ဖြစ်မလဲဗျာကိုယ်ဣတရိယမှာမရှိပဲနဲ့ဟိုမန္တိစာဟောတော့ဆို6နာရီဆိုဥကြောတင်ကကျောင်းတကဥကြောတင်ကတိုက်ပေါ်တဲ့ခရတန်တကပြိတော်တာမတူးမတူးကမပြီးရှင်ပြ9နာရီထိုးမှတပြိတော်လာပြန်အဲ့ရောမှဆင်းရကိုတော့ကိုယ့်အကူလုံးရှင်ပြနုံမအာယုံကြီးပြနေဟိုတရားပွဲကြခက်တယ်ဆရာတော်နဲ့ဒီလိုပဲတနာကြီးဘသူညမတူးတရားဟောမဟောမဲ့အချိန်ကြရင်ဒ
တခါလဲမဟောပြန်တဏှာကြီးလောက်တခါလဲဘယ်သူနဲ့မှတွေ့ကုန်ဘူးတရားနှလုံးသွင်းတယ်အရှင်ပြားလည်းအဲ့လိုပဲဟောပါဗျာဥကြောတင်ရတာရှားတော့ရတပည့်အရင်ကြောင်းတခါဟုတ်အဲသူလာပြင်လို့လမ်း30ဟောတာတခါကြီးတို့ကြိုးကြောင်းသိတာမဟုတ်ဘူးလို့ဒီတော့ခင်ဗျာလူများ300တော့လာအောင်လို့ဦးတော်လို့300တော့လုပ်ပေးပြာ300ကကြောသွားရင်မလုပ်နဲ့ဒီကတော့ကုသတိကိုယုံကြည်တယ်300တင်ရတော့ကိုကြောင်းမသိလည်းမသိသေးဘူးလေဥရမသာရဆိုတာခုလိုနာမည်ထွက်နေကြအောင်ဟိုတော့ဟိုတော့ကဟိုလူဝါနဲ့ဟောတဲ့တိတ်ခွေတွေကတော့မန္တလေးမှာနားနေရတယ်ကုံဆောင်ကဟောတဲ့ခွေတွေဒီတော့ကုံဆောင်ကနေမိလာတာကိုစင်မကျုံးကနေမိမရှိအဲ့ဒီမှာဖမ်းတဲ့ခွေရန်ကုန်ပို့မန္တလေးပို့ဤစားရည်ပို့တော့ဒါရှင်ပြတရားခွေကဒီမှာနာဘူးတဲ့ပုံစံတွေရှိပါတယ်အဲ့ဒါ200 300ခင်မကန်တိုက်ကဆရာတော်ကလာပြီးတော့ရန်အပန်းတဲ့ဆရာလောင်းနဲ့စောင့်ရှောက်ပါလိမ့်ဟုတ်ကြတော့ဘုန်းကြီးကလည်းမထင်ရင်ခဲနဲ့လည်းပေါက်တယ်ခွေးနဲ့လည်းပေါက်တာမန္တလေးဘုန်းကြီးကလက်ကြောက်ရကောင်းတာမိစေတော့ကမဟာနာလည်းမရှိသေးတော့တခါလဲသံဃာကြီးသပွဲကန်ထိုင်တန်းပြီးထားရတာမင်းကြီးစာရွက်စာရမ်းနဲ့သူတို့မှပါတယ်ရင်းမဲ့ပုဂ္ဂိုလ်က3ပါးနားတဲ့ပုဂ္ဂိုလ်ကဘုန်းကြီးလည်းရှိရောဟဲ့မင်းကြိုက်တာဟောတော့တို့ပြန်တော့ဒီကပထမရက်250 300လောက်ကြီးမန္တမန္တတော်မပြည့်ပြီလေရှင်အခါမှာပရိယကိုဟောနေရတာကမိနစ်အစိမ့်လောက်ကြာမဟုတ်တော့မှတ်တဲ့ပုံကိုကျင်းအောင်လုပ်နေရတာတရားဟောတဲ့ဓမ္မဂရီကပါမှတော့ကြီးကရွာကန်နဲ့မတည့်ရတာပြည့်ရပြီဒါမှမခုတ်ကူကြတိတ်ကြောက်ရှာကောင်းတာနာရဟုတ်တည့်မကြည့်ပြန်အောင်မှာအုတ်ရိုးအုတ်ဒီအကျိုးကျိုးပိုင်ပိုင်ရှိတဲ့အောက်ကနေတန်ခါးတွေကဝါထိန်နေတာအဲမှုမိကကြောင်းဝင်နေရဇေယမိလန္နာမှာမမကြိုက်ဘူးဆိုရင်အုတ်ခဲလာတော့မှာဆိုညဏ်ဒီတွေကသွားကြည့်တာဟာလားဒါကရန်လုံးပါပဲမဖြစ်ဘူးသူတို့နဲ့ကြိုက်အောင်တော့ဟောပါလေဆိုပြီးပရိယတိချီးကျူးတာမြင့်လေတွေကအလဲတိုက်ကြည့်မြင်ရတယ်လက်ဥချီခဲ့ရတယ်ဒီလိုလာရတာကိုဓာတ်တုပ်ကလေးပါလေးနဲ့လှုပ်ညမ်းဖန်ပြီးတော့ပေါ့ဗျာထိုးစားကလေးပါလေးရောခင်းရတာပေါ့အဲဒီတော့သူတို့ဥစ္စာပြီးမှကိုမဟုတ်တရားဟောနိုင်တာဟောမဲ့ပုဂ္ဂိုလ်ကရောက်လာလာညာငါမဟုတ်တရားအသာမလုံးလေကိစ္စပြတ်သွားမယ်ဟုတ်ကိုတော်တပါးမင်္ဂလာတုတ်သွားဟောရတာရှေ့ရခင်မပါဘူးဒါကခဲဘူးကြတော့တာဇာကဂိတ်ကြဒီလိုကိုဖြစ်သွားအဲဒီတော့ဘုန်းကြီးကြတော့ဟိုထိုးစားကလေးတွေပါလေလွတ်ရတော့ကိုရင်လေးတပိတ်ကိုကိုရင်ပြေးစမ်းမှကြည့်အောင်ဟမ်ပြေးနိုင်ဟန်ဒီပါနေပါလှုပ်ပြလိုက်ရသေးတယ်အမလို့ပါနဲ့ကိုရင်ကိုရင်ကိုလောင်းရင်လို့ပါပြစမ်းကိုရင်အမကြည့်နဲ့မကြည့်နဲ့နေလူကြီးလှုပ်ပြရတော့နောက်တော့ချော့ပါများတော့ကြည့်ရတော့ဘယ်အကြည့်ခံနိုင်မလဲမချင်မောင်ရွက်နဲ့ငပေါင်းကြော်ပဲပါဆင်းရရလို့မပါဘူးဒါခင်ဗျားတို့သားသမီးဒီလိုကြွေးနိုင်မလားလို့ခင်ဗျားတို့ကဒီလိုစားမလားခင်ဗျားတို့ ਨੇ စားတယ်ဓာတ်လို့တော့လောင်းရစားမှာဒါသားမနေလေးတွေကသံဃာပြုပင်လေးတွေပါဥလသိန်းကိုကပြောသွားပါလေကိုရင်ကမှယဟန်ဖြစ်ရမှာခင်ဗျားတို့ပြုပင်လေးတွေဘာလို့မဆိုင်ရင်ဘယ်ကလာပြီးစိုက်တဲ့အခါကျတော့စီးပွင့်တော့မလဲခင်ဗျားတို့သားသမီးကောင်းစားရင်တစ်ချွေတစ်မြို့ဝါတာပါဒီကိုရင်လေးတွေကသာနာတစ်ခုလုံးကြီးပွားနိုင်တယ်ဒုက္ခသာမီးတို့ဘာလို့လို့ထုတ်ထက်ပြလိုက်ရတာပေါ့နော်ထိုးစားကလေးပါလေလှုပ်ပြီးခေါ်တော့အဲဒီတော့အမားကတော့ဘယ်ကြည့်ရလိမ့်မယ်တွေ့မလဲလှုပ်ပြတော့သဘာဝကျတော့ပိဋကလက်ပြန်ကြတော့ကိုရင်လေးကဟမ်ညာကောင်ကိုကိုရင်ကြည့်အောင်ဟမ်ဒီတော့သူကသွေးလှမ်းတယ်မင်းစီပြန်ရင်းနေပါလေပါလာတယ်ဒီတော့ဆရာတော်တွေကလည်းဟေ့ဥဒ္ဓမသာရမင်းနှစ်စင်ကြွပေးပါကွာတခါအလေတိုက်ကောအရှိတိုက်ကောမန်းလေးတိုက်ကောနှစ်စင်ကြွပေးပါခါရမဟုတ်မန်းလေးဟိုဘဟုတ်ကဘုန်းကြီးတွေကကိုဘုန်းကြီးပြောဘဟုတ်ကတော်တော်တမျိုးအဲ့ဒီကမဟောရဲဘူးခဲလာတာအုတ်ကျိုးဘုန်းကြီးနားထိုင်နေတာသူတို့သွားမထိလိုက်နဲ့ထိလိုက်လို့ကတော့ဒိုင်းနေလာတာလေ။မျက်ကလည်းအရွယ်လေးကကောင်းတော့ကံပြစ်လိုက်။ကို့မမှန်တော့ပရိသတ်တဲ့ပုဂ္ဂိုလ်ကွန်းစားပါမှာ။အဲဒီတော့ခမားတို့ဒီဝိပဿနာသမာဓိတိမရဘဲနဲ့တော့မသိနဲ့တော့ဗယံပရာပိသိမယ်။ဒီသာဏမျိုးစီအောင်မြင်ရင်ဖြစ်ပြက်နှလုံးသွင်းနိုင်ရင်ဇေကံဤမှာသောတာပန်သရဂံအနာဂံဖြစ်နေပုထုရှင်ဖြစ်တဲ့ဖက်ကုဏတော့ဖြစ်နေတာခမားတို့ဖြစ်ပြက်မြင်နေမဖြစ်ရဘူးလားဖြစ်ရဖြစ်ရမယ်ဒါကြောင့်ပြိဿသမုပ္ပါဖြတ်နိုင်တဲ့ညာလဲဒီဥပဒနာမြတ်ကယာယီဖြတ်မယ်လောကုတ္တရာမြတ်ကအပြည့်တိုင်ဖြတ်မယ်
ဖို့သမားဒိဋ္ဌိကတော့အနာဂတ်နဲ့ဉာဏ်လာကြရင်တော့ဖို့ဝင်စားနိုင်တယ်သောတာပန်ကတော့စိတ်မဝင်စားနိုင်ဘူးဗျကိလေသာကပြန်ထူပြောတာဟုတ်တဏ္ဏကိလေသာမပင်နိုင်တော့ကိလေသာကသူ့ပြန်တက်တာဒိဋ္ဌိကိလေသာတာမရှိတာတဏ္ဏကိလေသာရှိတော့သူမောလာမဝင်စားနိုင်ဒါရှင်းရောရှင်းရရှင်းလည်းရှင်းပြီနိုင်လည်းရှင်းပြီတော့ကြအောင်စု